ယောဂီများအားလုံးပဲမင်္ဂလာပါနော်မင်္ဂလာပါအဲ့တော့တို့ဒီနေ့ပြန်ပြီးတော့တို့15နှစ်လောက်လေ့ကျင့်လုပ်လာတဲ့ group sitting လေးဒီနေ့စပြန်ပြီးလုပ်ကြရအောင်နော်အဲ့တော့ group ဘာကြောင့်တရားထိုင်ဖို့လို့လဲကလေးတွေဘာကြောင့်တရားထိုင်ဖို့အချိန်ပေါင်းများစွာဆရာတိုက်တွန်းရလဲဆိုတော့ဒီစာအုပ်ကလေးဆရာဖတ်ဖြစ်တယ်ပေါ့ဆံလွဲစိတ်ပညာဆိုတာနော်စစ်စာလေးဆံလွဲစိတ်ပညာဆိုတာဆံလွဲတယ်ဆိုတာရိုးရိုး normal ရနေပြီးတော့ချိန်သွားတာပေါ့အဲ့တော့ abnormal လို့ခေါ်တာအင်္ဂလိပ်လို့ဆိုနော်တို့အယူတွေအကြောင်းပေါ့ကွာအဲ့တော့ဆရာတို့စိတ်ပညာဆရာဘီတော့စိတ်ပညာဘာသာရယူတယ်ပေါ့အဲ့နောက်ဆုံးနှစ်ဆရာတို့မာအဲ့မှာဆံလွဲစိတ်ပညာအကြောင်းသင်ရတယ်ဆံလွဲစိတ်ပညာဆိုတာအယူတွေအကြောင်းပေါ့အဲ့တော့အဲ့မှာအများကြီးပေါ့ case တွေအများကြီးပေါ့ဒီဘာကြောင့်ယူရတယ်ဘလို့ဖြစ်သွားတယ်ဒီအယူလက္ခဏာတွေအကြောင်းအများကြီးသင်ရတယ်အဲ့တော့ဆရာကြီးအဲ့တုန်းကဆရာတို့မမှီလိုက်ပါဘူးဆရာကြီးဦးအောင်ဖေးဆိုတာဒီစာအုပ်ကိုပြုစုတဲ့စိတ်ပညာရှင်ဆရာကြီးနော်ဒါနောက်တိုင်းမှာဒီအယူတွေဘယ်လိုဖြစ်လဲဆိုတော့ဒီဒါစာအုပ်နှစ်တွဲအောင်ထွက်တာဆရာကြီးအဲ့ဒါတွေကိုဆရာပြန်ပြီးတော့ဒီမှာပြန်ဖတ်ကြည့်တဲ့ခါကျတော့ဘာကြောင့်လူတွေဘယ်လိုယူလဲဘာကြောင့်ယူလဲဆိုတော့အယူအမျိုးအစားတော့အများကြီးပေါ့ကွာအယူအမျိုးအစားတွေကတော့အများကြီးပဲဒါပေမဲ့ချုပ်လိုက်ရင်နှစ်ခုပါပဲသူကကြိုက်ဆွဲမကြိုက်ဆွဲကြောင်ဖြစ်တာပေါ့ကြိုက်ဆွဲမကြိုက်ဆွဲကြိုက်တယ်ဆိုရင်တဏှာပေါ့မကြိုက်ဘူးဆိုရင်ဒေါသပေါ့အဲကြိုက်လို့မကြိုက်လို့အဲ့ဒါတွေနဲ့အစွဲတွေလိုက်လာပြီးတော့နောက်ကနေပြီးတော့အစွဲလိုက်လာပြီးတော့နောက်ဆုံးကြတော့စိတ်အရင်ပြင်းထန်လာတော့စိတ်ဖောက်သွားတာဆိုတော့ယူသွားကြတာပေါ့ယူသွားတယ်ဆိုတော့တာမန်နေလို့မရတော့ပေါ့ကွာဘယ်လောက်စိတ်ဆင်းရဲရမလဲအဲ့မိသားစုကလည်းဘယ်လောက်ဒုက္ခရမလဲအဲ့နော်အဲ့လိုဖြစ်သွားတဲ့ပုံကိုယ်တွေစကအိန္ဒိယနိုင်ငံကနေပြီးတော့စည်ရင်းစရာတစ်ခုထုတ်ပြန်တယ်အိန္ဒိယနိုင်ငံစိတ်ပညာအသင်းကဆိုတော့တကဘာလုံးမှာဒီသူတို့အိန္ဒိယမှာတော့တော်တော်ရာနှုန်းမြင့်နေပေါ့55 60ရာနှုန်းလောက်ရှိတယ်စိတ်မကြမ်းပါလားဆိုတော့တကဘာလုံးမှာတော့40ရာနှုန်းတက်မနေဘူးတဲ့တို့တိုင်းမှာလည်းတက်နေတယ်ဒါတို့တိုင်းမှာဘုဒ္ဓဘာသာနိုင်ငံရေးသားတွေကမြို့တိုင်းရွာတိုင်းမှာရှိနေတယ်အဲ့ဒါတော့တို့တိုင်းမှာလည်းဒီစိတ်မမှန်တာတွေတက်လာတာအဲ့တော့စိတ်မမှန်လို့ဆိုရင်ဂျန်တဲ့ပိုင်းကဘာမှဆက်လုပ်လို့မရဘူးစီးပွားရေးလုပ်လို့မရဘူးနဲ့ကိုယ်နာပညာရေးလုပ်လို့မရဘူးတရားဆိုတာအဝေးကြီးပဲဖြစ်သွားပြီအဲ့တော့အဲ့လိုတွေမဖြစ်ရအောင်ကိုယ်လည်းမဖြစ်အောင်နော်သူများတွေလည်းမဖြစ်အောင်ဒါလုတ်ကြမယ်လုတ်ရမယ်လုတ်တင်တယ်ဒါအဲ့တော့တို့ဖះဒီမဟာဗုဒ္ဓမြတ်ဆရာတော်ဖះကြီးမိန့်နေစကားတို့ဖះပေးတဲ့ဒီဝိပဿနာတရားဆိုတာအယူကုစေတဲ့ဆရာတော်ကြီးကအဲ့လိုမိန့်တာအယူကုစေနော်အဲ့ဒါကြောင့်မလို့တို့ဒါမဖြစ်မနေလုတ်ရမှာနောက်ဖះဟောထားတဲ့စကားလည်းမင်းတို့ကြားဖို့သာပုတ္တဇဏောဥမ္မတကောတရားမရသေးတဲ့လူတိုင်းအကုန်အယူကြီးပဲအဲ့တော့ဆရာမလေဒီဆရာတော်ဖျားကြီးမိန့်တယ်လို့တရားမထိုင်ခင်တော့ကိုယ့်ကိုယူမမသိဘူးတဲ့တရားထိုင်တော့မှ7မိနစ်ကိုအာရုံစိုက်လို့မရအောင်စိတ်ကဟိုပြေးဒီပြေးအဲ့တော့မှဟာငါယူပါလားဆိုတာပေါ်လာတယ်တဲ့အဲ့ဒါလေဒီဆရာတော်ဖျားကြီးမိန့်တာအဲ့တော့ဘလောက်ကြောက်ဆရာကောင်းလဲဒီပိတ်ခဏနော်အဲ့တော့စိတ်ကြမ်းမာရေးဆိုပြီးတော့ကြောက်မှလဲဆရာမင်းတို့ဆရာတပည့်ဟောင်းနေအများကြီးကြားရမှာပါအချိန်ပေါင်းများစွာဆရာပြောနေတယ်စိတ်ကြမ်းမာရေးစိတ်မကြမ်းမာရင်ကျန်တာဆက်လို့လို့မလွယ်ဘူးအဲ့တော့အခုတို့ပထမဆင်းရတော့တို့တရားထိုင်တာစိတ်ကြမ်းမအောင်လုပ်ရမယ်ပေါ့စိတ်ကြမ်းမပြီးမှတို့ကတန်တရားလွတ်မြောက်လွတ်မြောက်ကြောင်းနော်အဲ့တော့အခုနောက်တိုင်းမှာအင်္ဂလန်အမေရိကန်မှာခုနဒီ meditation center တွေဥရောပမှာ meditation center တွေအရှိပါလဲဆိုလဲအခုမွတ်စလင်နိုင်ငံတွေဖြစ်တဲ့ဒီဆာဒီတို့အီရန်တို့တခါအရှိပဲမှာဆိုရင်မလေးတို့အင်ဒိုနီးရှားတို့မှာလည်း meditation center တွေပေါ်တယ်ကျင့်နေကြတယ်ဒါပေမဲ့ယူဆတွေကဘယ်လိုဖြစ်လဲဆိုတော့ဒီဥရောပအမေရိကမှာဝင်ပြီးတော့တရားထိုင်ခဲ့ဘူးတဲ့ဒီအာရှသားတယောက်ပြောတာလို့အနောက်တိုင်းသားတွေကဘဝလူမြောက်ရေးဆိုတဲ့ဇာတ်ကောင်သူတို့မကြောက်ဘူးသိလည်းမသိဘူးအဲ့ဒါကြီးသူစိတ်လည်းမဝင်စားဘူးသူတို့လောလောဆယ်သူတို့စိတ်ချမ်းသာအောင်သူတို့ဒီစိတ်ဖြည့်ဆည်းမှုတွေကိုတက်တောင်းတရားထိုင်နေဒါပဲလေဘလောက်တန်းသားစရာကောင်းလဲဒီတန်တရားကြီးကလွတ်အောင်ဆိုတာဒီအိုတန်တရားကြီးထဲမှာအိုနာသေးပြီးအချိန်ချင်းချင်းဆိုင်အောင်မယ်အဲ့ဒါကြီးကိုဘလောက်တောင်းသူတို့သူမသိတော့မသိတော့မကြောက်ဘူးပေါ့ကွာတန်တရားဆိုတာမသိတော့မကြောက်ဘူးတို့ဘုဒ္ဓဘာသာတော့တန်တရားဆိုတာတိတော့ကြောက်တယ်ဟိုတလွတ်ဆရာဒီပိုင်ရိတာယာမရွှေတောင်ကုန်းဒီဓမ္မရိတာမှာလာပြီးတော့နိုင်ငံသားတွေတရားလာထိုင်တယ်သူတို့တွေကိုအင်တာဗျူးလုပ်နေတဲ့အင်တာဗျူးလေး MRTV ကလွှင့်တယ်အဲ့ထက်မှပြောရတဲ့နိုင်ငံသားတော်တဲ့မှာဒီဘီယန်နန်တယောက်ဘီယန်နန်ဆိုပေမဲ့သူကဂျာမနီနိုင်ငံသားဘီယန်နန်အဲ့ဒီသူကသူတယောက်ပဲပြောတယ်ဘာလဲဆိုတော့ကျွန်တော်တော့ဘဝလွတ်မြောက်ချင်တယ်ကျွန်တော်ဒီတန်တရားကြီးမှာမနေချင်တော့ဘူးလေသူကတော့ငကိုတဲ့ရိုးရဘုဒ္ဓဘာသာကိုဂျာလူကတော့ဒုက္ကနာဗီယက်နမ်နိုင်ငံသားဒါပေမဲ့ဂျာမန်လူမျိုးဂျာမန်နိုင်ငံသားခံယူထားတဲ့လူမျိုးပေါ့လေအဲ့တော့ तू ကတော့ကျွန်တော်ကတော့တန်တရားလို့အောင်လုပ်မှာပါတဲ့ကျွန်တော်စူးစမ်းမယ်တဲ့နော် तू ကလည်းစင်ငယ်လေးဖြစ်နေတယ်အဲ့လိုမျိုးပြောနော်ဒ
ဒါစင်ငယ်ဖြစ်တာတော့မှသူမှ strategy အများကြီးရှိပါတယ်တဲ့သူအဲ့ဒါတွေအခုလောလောဆယ်ကိုအဲ့ဒါတွေကြော်သွားပါပြီတဲ့ကျွန်တော်ကအဲ့တော့ကျွန်တော်ကတန်တရားလွတ်ချင်တယ်တဲ့နော်အဲ့တော့တို့ကဒီတဲ့ပို့ပြီးတော့ဒါလုပ်ရမယ်ကြဒါပဲအဲ့ဒါတို့တရားထိုင်တာဘလောက်လေးလေးနဲ့နဲ့လုပ်ဖို့လိုလဲဆိုတာအဲ့ဒါလေးတခုအဲ့တော့ဒီတရားထိုင်ခြင်းအဖြစ်ပြောစီအောင်မလို့66ပါးယောဂမှာယောဂ90လောက်ပျောက်တယ်ဆိုတာဇာပြောရတယ်နော်ဘာကြောင့်လဲဆိုတော့အဲ့စကားဆရာအသက်လွတ်ပြောနာမဟုတ်ဘူးဆရာကြီးဒေါက်တာစစ်ကမန်ဖရိုက်စိတ်ပညာရှင်ကြီးပြောတဲ့စကားဒီရှေးကောင်ရောက်လာတဲ့လူနာ85ရာနှုန်း85ရာနှုန်းစိတ်ကြောင့်ရောက်လာတာရုပ်ကြောင့်မဟုတ်ဘူးလေ။ကြည့်အဲ့ဒါဆိုလို့ရှိရင်ဒါအဲ့ဒါအခြေခံပြီးဆရာပြောတာပေါ့။တို့တရားတာဒီ meditation တာလုပ်လို့မယ်ဝိပဿနာတရားတာတို့ကျင့်သုံးမယ်ဆိုရင်96ပါးယောဂမှာယောဂ90လောက်ပျောက်တယ်။ရှေးကန်သွားစရာမလိုတော့ဘူး။အဲ့လိုဆရာပြောရတာပေါ့ဗျာ။ဒါဆရာကြီးစစ်ကမန်ဖရိုက်ရဲ့စကားကိုအခြေခံပြောတာပါ။လက်ကပြောတာမဟုတ်ဘူး။ဒါကတော့တရားထိုင်ဖို့တိုက်တွန်းချက်လေးပေါ့နောက်တစ်ခုကဒီမှာယောဂီအစ်စ်တွေပါလာလိမ့်မယ်ယောဂီအစ်စ်တွေပါတော့ဆရာကဘလို့လူမျိုးလဲဆိုတာလည်းသိတင်သေးတယ်နော်ဘလို့ meditation ဆရာလဲဆိုတာသိတင်သေးတယ်အဲ့တော့ဆရာ1993ခုနှစ်မှာစပြီးတော့ဓမ္မဇောတိတရားရည်တာမှာစတရားဝင်ခဲ့ပါတယ်ဒီလပဲနော်သတင်းကြော်လာမှာပဲဆရာဆရာပြီးတရားဝင်ခဲ့တယ်နှစ်တိုင်းဇရိုက်တရားထိုင်ပြတယ်ပေါ့ညာနှစ်တိုင်းဇရိုက်တနှစ်နှစ်နဲ့တော့ပြတ်သွားပါတယ်အဲ့တော့ဆရာကြောင်းနဲ့လုံနေတော့နည်းတနှစ်နှစ်ပြတ်တယ်ဆိုတော့အိမ်မှာတော့အများနဲ့ထိုင်တာပါဟိုတရားရည်တော်တာမသွားပြတ်တာပါအိမ်မှာတော့နေတိုင်းထိုင်တယ်ဘုံဘုံလဲပါလို့ကျမ်းမာရေးအေးရတော်တော်အစီအနေဆိုးမှသာဆရာနိုင်တာအဲ့လိုတရားထိုင်တာနှစ် 20 ကျော်ဓမ္မဇောတိမှာထိုင်တယ်အဲ့တော့ဓမ္မဇောတိမှာနှစ် 20 ကျော်ထိုင်တဲ့အတွက်ဓမ္မဇောတိရဲ့ကျေးဇူးတွေရှိပါတယ်ဆရာအဲ့မှာဘင်္ဂညာဓမ္မဇောတိမှာပဲဆရာရပါတယ်ခန္ဓာဝင်လို့တစ်ခုလုံးအမုံနေဖြစ်သွားပြီးတော့ရတယ်ဒီအပေါ်ပိုင်းညာနေရတော့ဗောဓိဉာဏ်ဆရာတော့ကျေးဇူးရှင်ဗောဓိဉာဏ်ဆရာတော့ကနေပြီးတော့အပေါ်ပိုင်းညာနေကိုဆက်ပြီးပေးတာဖြစ်ပါတယ်နော်အဲ့တော့1990မှာဆရာတော်က2019ဆရာဗောဓိဉာဏ်ဆရာတော်နဲ့ဆရာတွေ့တာ1992မှာတွေ့တာ2019အနှစ်20မြောက်မှာဆရာတော်ကနေပြီးတော့ဆရာကိုတရားပြဖို့အချိန်ရောက်ပြီတဲ့တခါကြီးတရားပြပါတော့ဆိုပြီးတော့2019မှာတောင်းပေးတယ်အဲ့တော့2019ဒီလပဲဒီအောက်တိုဘာလပဲ2019အောက်တိုဘာနေ့စပြီးတော့တရားတွေပြလာအချိန်ပေါင်း3ရက်စခန်း5ရက်စခန်း9ရက်စခန်းအချိန်ပေါင်းအခု22ချိန်ရှိသွားပြီဒါတို့ group sitting ကတော့ပုံမှန်လုပ်တာပေါ့က15နှစ်လောက်ရှိတာရှိပြီလုပ်တာ group sitting လုပ်တာတရားပြဆရာမလုပ်ခင်နေရ sitting လုပ်တယ်အခုကတော့ဒါဆရာ method နဲ့ဆရာလုပ်တာပေါ့အရင်တော့ဓမ္မဇတိရဲ့ညွှန်ကြားချက်ကလေးနဲ့လုပ်တယ်ပေါ့အဲ့တော့အခုကတော့ဆရာညွှန်ကြားချက်နော်အဲ့တော့ဆရာတရားပြဖို့အတွက်ကိုဒီမာဘောဓိဉာဏ်ရှင်ဆရာတို့ဖျားကြီးကဆရာတို့တောင်းပေးတဲ့အချိန်မှာတရားပြပါလို့ဒါပြောလိုက်တာဘယ်လိုတရားပြမယ်လဲဆိုတာမပါဘူးအဲ့တော့ဆရာကိုယ့်ကို save plus ပေါ့တင်ရိုးဆွဲရတာပေါ့တင်ရိုးဆွဲတဲ့ခါကျတော့ဆရာဘာလို့အခြေခံပြီးသင်ရိုးဆွဲရလဲဆိုတော့ဒီမဟာဗောဓိမြန်ဆရာတော်ဘုရားကြီးရဲ့ပြိဗာဏညာနာတဒနာကြအဲ့တော့ဒီစာအုပ်ကိုဆရာအကျဉ်းပေါင်းများစွာထောင်းလုံးပေါင်းကြည်အောင်လေ့လာထားပါတယ်နော်ဒီစာအုပ်ကိုအဲ့တော့ဒီပြိဗာဏညာနာတဒနာကြံကိုအခြေခံပြီးတော့မှဆရာသင်ရိုးဆွဲတယ်သင်ရိုးဆွဲပြီးတော့မှဆရာသင်ကြားပို့ချပေးတာဖြစ်ပါတယ်နော်သင်ကြားပို့ချပေးပါတယ်အဲ့တော့ခီးဆုံးရောက်တဲ့အထိဆရာပို့ပေးနိုင်ပါတယ်မင်းတို့ခီးဆုံးရောက်တဲ့အထိရောက်သွားကြပါဆိုပြီးတော့လိုက်ပို့ပေးနိုင်တယ်ပေါ့နော်မင်းတို့သွားကျင်တဲ့စိတ်ကလေးပဲလိုတာပါအဲ့တော့သွားစူးစမ်းပြီးတော့လှုပ်ကြပါအဲ့တော့ဒီမှာပို့ချမဲ့သင်္ကန်းစာပေါင်းက12ခုရှိတယ်12ခုသင်္ကန်းစာပေါင်း12ခုမှာအခုယောဂီအစ်စ်တရားအကုန်လိုက်လို့ဆရာမလို့ယောဂီအစ်စ်တရားအကုန်လိုက်လို့ဆရာမလို့ instruction number 1 number 2 number 3ဒီလိုသွားမယ်နော် instruction တွေပေးသွားမယ်အဲ့တော့အကုန်လိုက်လို့ဆရာမလို့ကိုရတဲ့အချက်မဲ့ကိုလို့သင်္ကန်းစာ1ကိုပဲရရင်1ပဲကျင့်နေ2ကိုရရင်2ပဲကျင့်နေနော်အဲ့လိုကျင့်နေ3ရရင်3ကိုဆက်ကျင့်အဲ့လိုလေကျင့်နေအိမ်မှာလည်းအဲ့လိုဆက်ကျင့်အခုဆရာနဲ့ကျင့်ပြီးတာနဲ့အိမ်မှာလည်းကိုယ့်ဘက်ကိုဒီတစ်ပတ်လုံးကျင့်ပေါ့နော်နောက်တစ်ပတ်ကျတော့တစ်ခါပြန်ပြီးတော့ဒီလိုတို့စုစုပြီးတော့လုပ်မှာပေါ့နောက်ဒီကိုဗစ်ငြိမ်သွားတဲ့ခါကျတော့မှတို့တရားစခန်းနေဆရာပြန်ဖွင့်တဲ့ခါကျတော့အဲ့ကျတော့ပြန်ဝင်ပေါ့နော်အဲ့ကျတော့အရှည်လေးတေချာလောက်ရတာပေါ့အခုကတော့ဒီလောက်ပဲနော်သင်္ကန်းစာ1ရရင်1အဲ့တော့ယောဂိအဟောင်းနေရာဆရာရှင်မတရားထိုင်ဖို့တဲ့ယောဂိအဟောင်းနေရာတော့ဥဒ္ဓယဘေယဉာဏ်နေစမှတ်ဥဒ္ဓယဘေယအဆင့်ဥဒ္ဓယဘေယဆိုတာမင်းရှုွက်တယ်မှာစပော့လေးလုပ်ပြီးတော့ရှုနာသီဝဆိုနာသီဝအပေါ်နှုတ်ခမ်းဆိုအပေါ်နှုတ်ခမ်းအပေါ်နှုတ်ခမ်းနော်နာသီဝနဲ့အပေါ်နှုတ်ခမ်းငယ်လေးဆိုလဲငယ်လေးယင်ဝရှုတတ်တဲ့လူကယင်ဝတချို့ကလည်းနှစ်ဖူးရှုတယ်တဲ့ရှုွက်ကကြိုက်တာယူကိုကြိုက်တဲ့ရှုွက်ကိုရှုအဲ့ဒီနေရာမှာစပော့လေးအောင်စူးစမ်းရှုအဲ့ဒါဒါဥဒ္ဓယဘေယနေပြီးတော့မင်းတို့အဲ့အဆင့်နဲ့စရှုခိုင်းတာဥရိယဘေယညာဆိုတာဒါ၄ဆင်းမြောက်နေရာရောက်နေပြီနော်သင်္ကန်းစာမှာဆို၄ဆင်းမြောက်ရောက်နေပြီနော်အဲ့နေရာနေစရှုဒါယောဂီဟောင်းယောဂီအစ်စ်တွေကတော့ဆရာပေးတဲ့ instruction တိုင်းကျင့်ဖို့လိုတယ်ကြဲအဲ့ဒါဆိုရင်အခု
စပြီးတော့တရားထိုင်ရမယ်။ယောဂီအစ်စ်တွေကထိုင်ကိုကြာကြာထိုင်နိုင်မဲ့ပုံစံကိုထိုင်ခြေစလုံးချင်းမထက်စင်းနဲ့နော်အဲ့တော့ဒီခြေစလုံးညာခြေကိုရှေ့ထားဘယ်ခြေကိုနောက်မှာထားဘယ်ခြေစလုံးအဲ့တော့ဘယ်ခြေတော့ဘယ်ခြေဘွားပေါ်မှာဘယ်ခြေတော့ကခြေဘွားပေါ်မှာညာဒူးလေးအသားလေးမှေးထားဖိလည်းမဖိထားနဲ့အဲ့လိုလေနောက်လက်ကလေးကိုဘယ်ဘက်လက်ပေါ်ညာဘက်လက်လေးတင်နော်လက်မလေးချင်းထိထားမျက်လုံးလေးအသားလေးမှေးထားမျက်လုံးလေးနော်အသားလေးမှိတ်ထားအဲ့တော့အဲ့ဒါဒါအခု insertion ပေးတာနော်တို့အဲ့လိုလေးလောက်ရတယ်ဆိုတော့ insertion ပေးတာအဲ့တော့အခုပထမဆုံးစပြီးတော့တရားမထိုင်ခင်မှာအဲ့တော့ဆရာတို့ထုံးစံတိုင်းဖះရှိမှာဝိပဿနာတောင်းခံတာတွေဘာတွေတို့လို့အောင်နော်အဲ့ဒါလေးလို့အောင်အဲ့တော့အားလုံးအဲ့တော့ဖះအာယုံပြုလက်ဥကလေးချီအာယုံပြုပါအဲ့တော့တရားပန်ရှင်ဖြစ်တော်မူသောဖះရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးပူဇော်ကြရအောင်ယောဂီတွေအားလုံးလက်ဥချူပြီးတော့အာယုံလေးပြုပြီးတော့ကြီးညိုပါကဲ၃ချိန်ဆိုအောင်နော်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအဲ့ဒါလေးကိုဆရာအနှက်ကိုရွတ်ပြပေးပါမယ်အရဟတောလူမင်းနာမည်ပြမမင်းတို့ဝတ်စင်းကိုရောပူဇော်အထုကိုခံယူတော်မူထိုက်သောဘဂဝတောဖုံးတော်၆စုံဂုံတော်အနန္တနှင့်ပြည့်စုံတော်မူပြီးထသောသမ္မာသမ္ဗုဒ္ဓတ္တတရားပေါင်းတို့ကိုဆရာမကူတန်ရန်မူဖြင့်အလိုလိုလျင်ထိုးထွင်း၍သိမြင်တော်မူပြီးထသောတတ္တထိုဘဂဝတော်ထိုဂုံတော်အပေါင်း၈000နှင့်ပြည့်စုံတော်မူသောဖရာမြတ်စွာဘုရားသခင်ကိုရောမြတ်ကြီးအားနမောယုတိမြတ်နှုတ်လက်စုံမူ၏ရှ िख ုပူဇော်ပါ၏အရှင်ဖရာလက်ခုရှ िख ုပူဇော်ပါ၏အဲ့တော့အခုတရဏဂုံလေးရွတ်အောင်တရဏဂုံရွတ်အောင်ခလေးနော်တရဏဂုံလေးရှင်းမယ်ဗုဒ္ဓံတရဏံကိစ္ဆာမိစာရွတ်ပါဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒုတိယမိဘုဒ္ဓံတရဏံကိစ္ဆာမိဒုတိယမိဓမ္မံတရဏံကိစ္ဆာမိဒုတိယမိသံဃံတရဏံကိစ္ဆာမိတတိယမိဘုဒ္ဓံတရဏံကိစ္ဆာမိတတိယမိဓမ္မံတရဏံကိစ္ဆာမိတတိယမိသံဃံတရဏံကိစ္ဆာမိနော်အဲ့တော့နောက်တစ်ခါတို့သီလလေးယူအောင်ခလေးနော်သီလယူအောင်၅ပါးသီလပါယူပါအဲ့တော့ပါဏာတိပါဒါစယုပါဏာတိပါဒါဝေရမဏိသိက္ခာပရံတမာရိယာမိအရိဏဌာနဝေရမဏိသိက္ခာပရံတမာရိယာမိကာမေတုမေဆာစာရဝေရမဏိသိက္ခာပရံတမာရိယာမိမုဒါဝါရဝေရမဏိသိက္ခာပရံတမာရိယာမိသုရမေဒါယမေဇပမာဏဌာနဝေရမဏိသိက္ခာပရံတမာရိယာမိဒါအတူတိလာယူတာနော်အဲ့တော့တိလာယူပြီးလို့ရှိရင်အခုဆရာနတ်ဘက်များတွေဆရာဖိပင့်ဖိပါမယ်တမန္တာဆက်ကွာလေသူအဒရာကိသန်သူဒေဝတာတတမန်မုနိရဇတသူနန်းသူတက်ကမောကတံဓမ္မတာဝနာကာလောအယံဘတ်တန္တာဓမ္မတာဝနာကာလောအယံဘတ်တန္တာတမန္တာမြေမီချာရေတီတာနဲ့ဒီပါလေးကျွန်းမြင့်မို့ထွန်းတာဆဝန်းအတွင်ဤဆက်ကြဝလံထံဝကျံမဆက်ကွာလေသူယွန်းဒဇနာအပေါင်း8400အမြင့်ဆောင်သောတောင်ဆက်ကြဝလာကာယံဝန်းဝိုင်1000သောလောကရတု၌ဝတ္တန္တာဒေဝိဒိတ်ကိုအင်းစုံညီမြနေထိုင်ကြကုန်သောဒေဝတာရောင်ဝါတကူကဲမှုကြီးစွာနတ်မြမအများတို့သည်အတရာဤအယဤဌာနသို့အဂစ္ဆန္တုပေါင်းစုအမြသရာပွားလျက်ဝတ်တွန်းညီညာလာကြပါကုန်လောမုနိရာဇတ်တအရန္တတာဝကနှင့်ပစ္စေကမုနိအစရှိသောမုနိတို့၏ထိပ်ပန်းရဟဏကတို့၏တရဖူလူကတို့၏တင်းကျင့်မဟာနတ်တကတို့၏အထွတ်အချံဗြဟ္မာကတို့၏အုတ်ဆောင်ငါးမှန်အောင်သောမင်းခေါင်မင်းပြရှင်တော်မြတ်ဖျား၏တက္ကမောကတံတန်ဝိဇာမာနတတ္တမနှင့်ပတာဒကုအင်းစုံညီညွတ်တုလို့ကျော်ဝိပဿနာတရားတော်ကိုသူနန္တုယုတိတုတ်ကွာနာယူလဲကြပါကုန်လောသူနန္တုမိစ္ဆဝိတမညှိချက်ပဲပြည့်နှံ့အာယုံနာယူလဲပါကြကုန်လောဗတ္တန္တာကောင်းခြင်းသဘောပြည့်စုံသောကြောင့်ဘောဂဘောပုံစံညနှင့်ကြုံရတော်ညာအိုနတ်မြမအများတို့အယံကာလောဤခသမယဤကာလတိကဓမ္မတာဝနာကာလောသုံးလောကထွတ်ထဆောဖျာဤဟောကြားမှန်စွာဒေသနာကိုသေချာမှတ်နာကြရမည်အချိန်အခါကြီးပါပြီဒီဓမ္မတာဝနာကာလောအတိဒုံလပကြုံခဲ့လာသည့်ဓမ္မအကျော်ဝိပဿနာတရားတော်ကိုများဖို့စုံလင်စိတ်ပျော်ရွှင်၍ပန်းစင်မှတ်သားနာကျင်နာကြကျင့်ပေါ်ရမည်အချိန်ခါကြီးပါပြီ။အနန္တောအနန္တငါးပါးရှိခိုးပူဇော်ရအောင်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောအနန္တောအနန္တငါးပါးတို့ဟာယုတိမြတ်နိုးလက်စုံမွေရှိခိုးပူဇော်ဖူးမြန်မှန်လျော့ကရောပါဤအရှင်ဖျားကဲဟုတ်ပြီ။အနန္တောအနန္တငါးပါးကိုယူပြီးပြီးသီလလည်းဆရာတို့ယူပြီးပြီးအဲ့တော့ယုတ်ခရမြတ်စွာဘုရားကိုယုံနံနှစ်ပေါက်အနှံမဲ့
คลีเมียนไล่บีสุสุเบบาโยกิเมียนไล่สุเบบาพุทธานันบันดีอวาดายะชีวิตันเมเปรซาสามิดุติยัมปิพุทธานันบันดีอวาดายะชีวิตันเมเปรซาสามิตัตติยัมปิพุทธานันบันดีอวาดายะชีวิตันเมเปรซาสามิအဲ့သူ့ရဲ့အနဲ့တွေပဲရွတ်ပြပေးမယ်။ဗန်းဒီရှင်တော်မြတ်ဖရာအဟံတပည့်တော်သည်ဗုဒ္ဓံသံသစ္စာလေးပါတရားသိမြင်ဖရာရှင်တို့ဟာဩဝါဒရမြတ်စွာဘုရားတတ်တော်ထင်ရှားရှိတော်မူစဉ်ကမ္မထံဝင်သူတို့ကဲ့သို့ဆိုဆိုမှလွယ်ကူစေခြင်းငှာမေတပည့်တော်၏ဇီဝိတံယုံနံနဲ့တွေ့ဇီဝိတိန်တွေကိုပရိဇ္ဇာစာမိဆွန့်လွတ်လူတန်းပါ၏အရှင်ဖရာဆွန့်လွတ်လူတန်းပါ၏အဲ့တော့အခုဂရမက်စွာဖရာထံကိုဇာတို့ယုံနံနှစ်ပတ်အနှံပြီပြီအဲ့တော့အခုကမ္မထံတောင်းရမယ်ဖရာရှိရနေပြီတော့ဖရာကမ္မထံကိုวิปัตตนากรรมฐานปั้นไสนมูเดขอเมสวาพยาชีอะตุกรรมฐานตองเมไล่ไปแล้วโยคีเมียสุบิบาหยุดไปบาอัมบันติตันตระวัฏทุกขะตอโมสนะทายะวิปัตตนากรรมฐานันยาสามิดุติยัมปิอัมบันติตันตระวัฏทุกขะตอโมสนะทายะวิปัตตนากรรมฐานันยาสามิตัตติยัมปิอัมบันติตันตระวัฏฏทุกขะตโมสนะทายะวิปัตตนากรรมฐานังยาสามิเอออะอเนอธิเบยโอเสียยุบไปบะเมบันดีอศีพยาอหันตะเบยดอติตันตระวัฏฏทุกขะตตันเตยดิหูตวุสิงเยบ้องมาโมสนะทายะถั่วเหมี่ยวบาจิงอโจงาวิปัตตนากรรมฐานังวิปัตตนากรรมฐานโกยาสามิต้องมันชอกถั่วบาอิอศีพยาต้องมันชอกถั่วบาบิแกอคูคลีริโยคีริอกုံโลဖရာကိုယုံနံနှစ်ပါးလဲအနံပြီးပြီနောက်ကကမ္မထံလဲတောင်းပြီးပြီနော်အဲ့တော့အခုဒရဝအချင်းချင်းတို့တွေကအနတ်မတက်ကတန်တရားကြီးမှာကြုံခဲ့ရတဲ့လူတွေနဲ့တချို့တွေတချို့တွေကိုဇာတို့စော်ကားမိတာတွေရှိတယ်အဲ့ဒါကိုအပြန်လန်တောင်းပန်ဖို့လိုပါလိမ့်မယ်နော်အဲ့တော့30ပုံကျင်လဲကုန်းနဲ့အလုံးစုံသောလူနဲ့ပြန်မှာတစ်ခါတစ်ခါဖြစ်ကုန်မှုသောအရိယာပုဂ္ဂိုလ်တို့ပုဂ္ဂိုလ်များတို့ဟာအစအမှုထား၍များစွာဝေနေရတပ်ပြေတတ်တာတတ်တော်ဟာတို့အတိတ်ကာလရှေ့ဘောကယနေ့ကြောင့်ကျွန်တော်တို့ကပြန်မှမိသောကာယကံမှုဝစီကံမှုမနောကံမှုတို့ကိုအသင်တို့ကခွင့်ပြုသိခံတော်မူကြပါအသင်တို့ကပြန်မှမိသောကာယကံမှုဝစီကံမှုမနောကံမှုတို့ကိုကျွန်တော်တို့ကလည်းခွင့်ပြုသိခံပါတယ်ခွင့်ပြုသိခံပါတယ်နော်အပြန်လန်တောင်းပန်ပြီးပြီကဲတရားလေးထိုင်ကြရအောင်တရားထိုင်အောင်ခုနတင်ပြထားတဲ့အတိုင်း6000ကျောင်းမထပ်စင်းနဲ့ညာခြေကိုရှေ့ထားဘယ်ခြေကိုနောက်ထားအဲဘယ်ခြေတော့ကခြေဘွားပေါ်မှာညာဒူးလေးကိုအသာလေးမှေ့ထားဖိမထားနဲ့ဘယ်ဘက်လက်ပေါ်ညာဘက်လက်လေးထပ်လက်ဖက်လက်မထည်လေးကိုထိထားခန္ဓာကိုယ်ရုပ်အရင်တောက်မထားနဲ့နည်းနည်းလေးခပ်ပြော့ပြော့ရှော့ရှော့ထားစိတ်ကိုလည်းရှော့ထားစိတ်ကိုလည်းရှော့ထားစိတ်တွေတင်းမထားနဲ့ခန္ဓာကိုယ်ရုပ်လည်းတောင့်တင်းနေအောင်အားထည့်ပြီးတော့အားဆိုင်ပြီးမလုံနဲ့အကုန်လုံးရှော့ထားစိတ်ကောရှော့ထားရုပ်တရုပ်လည်းရှော့ထားအကြောလေးရှော့ထားဝင်လေးကိုသတိလေးနဲ့ရှူသွင်းထွက်လေးကိုသတိလေးနဲ့ရှူထုတ်မျက်လုံးလေးကိုအသာမိတ်မျက်လုံးအတင်းဖိမိတ်မိတ်ထားနဲ့မျက်လုံးအရင်ဖိမိတ်တာအားလေးစိုက်ပြီးတော့မလုံနဲ့မျက်လုံးကြောလေးနားလာမယ်မျက်လုံးလေးအောင့်လာမယ်မျက်လုံးလေးကိုအသာလေးမိတ်ထားယောဂီခေါင်းတွေကဥဒယဘယညာစပြီးတော့ရှုယောဂီတတိယကုဏအာနာပါနာစရှုဝင်လေးတတိနဲ့ရှူသွင်းထွက်လေးကိုတတိနဲ့ရှူထုတ်တတိမလို့စင်နဲ့ဝင်လေးကိုတတိနဲ့ရှူသွင်းထွက်လေးကိုတတိနဲ့ရှူထုတ ဝင်လေကိုသတိနဲ့ရှူသွင်းထွက်လေကိုသတိနဲ့ရှူထုတ်ယောဂီဟောင်းเนี่ยရှုွက်ထဲမှာအဆက်ကလေးเนี่ยတတ်မှတ်ပြီးအောင်စူးစိုက်ပြီးတော့
အဲ့ဒီအရှုပ်ခွင့်နေရာလေးကိုအအောင်ဆုဆိုင်ပြီးရှုချက်စိတ်နဲ့ဆိုင်ဆိုင်ပြီးတော့ရှုရှုတဲ့နန်းနဲ့အရှုပ်ခံရုပ်နဲ့ဆုံပြီးတဲ့နေမှာဝေဒနာလေးတွေပေါ်မယ်ရွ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 လှုပ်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 တုံနေသလိုခုံနေသလိုပေါ်လာမယ်အဲ့ပေါ်တဲ့ဝေဒနာလေးကိုပေါ်တဲ့ဝေဒနာလေးကိုအနိစ္စဒုက္ခအနတ္တနော်ဒါလေးနဲ့သုံးသပ်နေယောဂီအတ္တတရားဝင်လေကိုသတိနဲ့ရှုတွင်းထွက်လေကိုသတိနဲ့ရှုထုတ when leo တတိနဲ့ရှူသွင်းထွက်လေကိုတတိနဲ့ရှူထုတ်တတိမလွတ်စင်နဲ့စိတ်ကိုအေးအေးထားစိတ်တွေကိုတင်းတင်းမထားနဲ့ယောဂီခေါင်းကပေါ်လာတဲ့ဝေဒနာชูกั่วแท้มาปอละได้เวทนาโหอนิสะมันเย่บาล่ะมันเย่จริงอ่ะทุกข์หมดแต่ด้วยทุกข์บาล่ะไอ้มากูอาตันเนี่ยตะคู่เนี่ยอนิสะอาตันโยคีอนิสะเนี่ยต้องตัดนี่ปอละได้เวทนาเลยคุณน่ะชูกั่วแท้มาปอนี่ได้เวทนาเลยยั่วๆๆๆลุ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 ตုံนี่ดุลุคုံนี่ดุลุยาจี้ๆลีลุสุชะชะลีลุลุယောဂီအတ္တကဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ when leo တတိနဲ့ရှူသွင်းထွက်လေကိုတတိနဲ့ရှူထုတ်when leo တတိနဲ့ရှူသွင်းထွက်လေကိုတတိနဲ့ရှူထုတ်တတိမလို့စင်နဲ့တတိတလုံးအရှိသုံးအဆုံးနိဗ္ဗာန်ဝင်တတိအဲ့တတိကတတိစွမ်းအားကိုမင်းတို့တိဆောက်နေအဲ့တတိကမင်းတို့နိဗ္ဗာန်ရောက်တဲ့အထိတွန်းပေးရမယ်စွမ်းအားကြီးဖြစ်ပါတယ်တတိကိုမလို့စင်နဲ့တတိတိထိန်လို့မရဘူးစိတ်တွေဟိုပြေးတပြေးဆိုလေကိုနည်းနည်းလေးပြင်းပြင်းလေးရှုပေးအလိုပြင်းပြင်းလေးရှုပေးတတိတော့မလွတ်စင်နဲ့ဟိုယောဂီတိတွေအတွက်နောက်ထပ်သင်ခန်းစာလေးတစ်ခုတက်မယ်
လေကိုရှူသွင်းကျင်တာနံရှူလိုက်တာကရုပ်အဲ့ဒါညံလေးနဲ့သုံးသက်ဝင်လေထွက်လေကိုတတိနဲ့ရှူရင်းနဲ့ဩလေကိုရှူကျင်တာနံပါလားနံကလေကိုရှူကျင်တာပဲရုပ်ကလေကိုရှူလိုက်တာပဲလေကိုရှူထုတ်ကျင်တာနံပဲရှူထုတ်လိုက်တာရုပ်ပဲနံနဲ့ရုပ်ခွဲပြီးတော့ညံမှာသုံးသက်အဲ့တော့တုံးတက်တဲ့ညံနဲ့ဝင်လေထွက်လေနဲ့တထထင်းကြောင်လို့လို့အခါလေရောဆိုတုံးတက်ပေးဝင်လေကိုတတိနဲ့ရှူသွင်းတတိနဲ့ရှူထုတ်အဲ့တော့တတိနဲ့ရှူသွင်းနဲ့လေကိုရှူချင်းနေတာနံပါလားရှူလိုက်တာကရုပ်ပဲလေကိုရှူထုတ်ချင်တာနံပါလားရှူထုတ်လိုက်တာရုပ်ပဲဟိုနံတက်တက်ရုပ်ကတက်တက်ပါလားအဲ့တော့ယောဂီအပြင်မှာလဲတွိုင်းလိုင်းနဲ့ရေတောက်ချင်တာနံပဲရေကိုတောက်လိုက်တာရုပ်ပဲအဝတ်လဲကျင်တာနံပဲအဝတ်လဲလဲတာရုပ်ပဲရေချိုးကျင်တာနံပဲရေချိုးလိုက်တာရုပ်ပဲသွားကျင်တာနံပဲသွားလိုက်တာရုပ်ပဲကြည့်ကျင်တာနံပဲကြည့်လိုက်တာရုပ်ပဲလှုပ်ချင်နေတယ်နော်ဆန္ဒနဲ့လှုပ်ချင်နေတယ်အဲ့ဒါကြီးကနံလိုက်ပြီးတော့လှုပ်နေရတာကရုပ်ကလိုက်လှုပ်နေတယ်အဲ့ဒါလေးကိုညံမှာပေါ်အောင်သုံးသက်ပေးပါအခုတော့အာနာပါနမှာသုံးသက်နေနော်လေကိုရှူကျင်တာနံရှူလိုက်တာရုပ်လေကိုရှူထုတ်ချင်တာနံရှူထုတ်လိုက်တာရုပ်အခါလို့ဆိုသုံးသက်အဲဝင်လေထွက်လေနဲ့အဲသုံးသက်တဲ့ဟာတထက်နဲ့မလုံနဲ့ပင်မစိတ်တွေမောလာမှာတထက်တဲ့ကြစရာမလိုလေကိုရှူချင်တာနံရှူလိုက်တာရုပ်လေကိုရှူထုတ်ချင်တာနံရှူထုတ်လိုက်တာရုပ်နံနဲ့ရုပ်နံတသက်ရုပ်ကတသက်ပါလားအဲ့တော့အခုဒါဒီနန်းနဲ့ရုပ်ကဒီလိုကွဲနေတာကိုသိတာသူဖျားပွင့်မှာသိတာနော်အဲ့ဒီရုပ်နဲ့နန်းကွဲအောင်သိတာဆိုအရန်လေးနဲ့တယ်ဂေါရမတ်ဆိုတာဖျားမပွင့်ခင်ကလူတွေကရုပ်နဲ့နန်းเนี่ยတပူးတယ်လို့ထင်နေတယ်တထက်ထက်တခုတည်းလို့ထင်နေတယ်မဟုတ်ဘူးရုပ်ကရုပ်တတနန်းနန်းတတအဲ့ဒါဖျားရှာတွေ့တာရုပ်ကရုပ်အလို့လို့တယ်နန်းနန်းအလို့လို့တယ်လေကိုရှူချင်တာနံရှူလိုက်တာရုပ်လေကိုရှူထုတ်ချင်တာနံရှူထုတ်လိုက်တာရုပ်နံနဲ့ရုပ်ပါလားနံနံတက်တက်ပဲရုပ်ကရုပ်တက်တက်ပဲတတိမလို့စင်နဲ့လေကိုရှူချင်တာနံရှူလိုက်တာရုပ်လေကိုရှူထုတ်ချင်တာနံရှူထုတ်လိုက်တာရုပ်ညံမှာကွဲပြောင်းသုံးသက်ပါဝင်လေကိုသတိနဲ့ရှူသွင်းထွက်လေကိုသတိနဲ့ရှူထုတ်အာနာပါနဝင်လေကိုသတိနဲ့ရှူသွင်းထွက်လေကိုသတိနဲ့ရှူထုတ်အဲ့လိုရှူနေရှူဆိုင်ရှူသွင်းနေရှူထုတ်နေတဲ့နံနဲ့ရုပ်ကိုခွဲပြီးတော့ညံမှာပေါ်အောင်သုံးသက်နေပါလေကိုရှူချင်တာနံရှူလိုက်တာရုပ်လေကိုရှူထုတ်ချင်တာနံရှူထုတ်လိုက်တာရုပ်နံနဲ့ရုပ်ပါလားဒါဖျားပွင့်မှာသိရတဲ့အသိဉာဏ်ပါအဲရုပ်နဲ့နံနဲ့တထက်တခုတည်းမှတ်လို့ဒါငါရုပ်ငါနံလို့စွဲခဲ့ကြလို့တန်တရားကြီးမှာဒုက္ခတွေလက်နစ်မောပြီးတန်တရားရင်ကျော်မှာမြုပ်ချီပေါ်ကြီးမြောရတာအဲ့ဒီနံနဲ့ရုပ်ကိုမသိလို့ဖြစ်တာလေကိုရှူချင်တာနံရှူလိုက်တာရုပ်လေကိုရှူထုတ်ချင်တာနံရှူထုတ်လိုက်တာရုပ်နံနဲ့ရုပ်ပဲတခြားဘာမှမရှိပါလားနံနဲ့ရုပ်ပဲရှိပါလားတရဝါဒီအားလုံး30ပုံမှာနံနဲ့ရုပ်ပါပဲသင်္ကန်းစာတစ်ခုထပ်တက်ပေးပါမယ်။ယောဂီအသစ်တွေအတွက်သင်္ကန်းစာတစ်ခုထပ်တက်မယ်။
အဲ့တော့အကြောင်းနဲ့အကျိုးသုံးသပ်မယ်ဒီအာနာပါနဝင်လေထွက်လေကိုလေ့ကျင့်ရင်းနဲ့အကြောင်းနဲ့အကျိုးသုံးသပ်မယ်လေကိုရှူကျင်တာအကြောင်းရှူလိုက်တာအကျိုးအဲ့တော့ဝင်လေထွက်လေကိုတတိနဲ့ရှူသွင်းတတိနဲ့ရှူထုတ်ရင်းနဲ့အကြောင်းကျိုးကိုနောက်ကညံနဲ့အသားလေးနောက်ကနေပြီးတော့သုံးသပ်ပေးပါတထက်တည်းမကြစေနဲ့နော်ကြောက်မလုံးနဲ့လေကိုရှူသွင်းတာနဲ့ရှူထုတ်တာနဲ့အကြောင်းကျိုးဆက်ဆက်သုံးသပ်နေတာနဲ့တထက်တည်းကြစေတယ်လို့အခါလို့ဆိုတော့သုံးသပ်နေလေကိုရှူကျင်တာအကြောင်းရှူလိုက်တာအကျိုးလေကိုရှူထုတ်ချင်တာအကြောင်းရှူထုတ်လိုက်တာအကျိုးအကြောင်းနဲ့အကျိုးပဲအကြောင်းကြောင့်အကျိုးဖြစ်တာပဲဘယ်သူမှလာပြီးဖန်တီးနေတာမဟုတ်ပါလားရေတောက်ချင်တာအကြောင်းရေတောက်လိုက်တာအကျိုးရေချိုးချင်တာအကြောင်းရေချိုးလိုက်တာအကျိုးချမင်းစားချင်တာအကြောင်းစားလိုက်တာအကျိုးသွားချင်တာအကြောင်းသွားလိုက်တာအကျိုးအင်းသာတက်ချင်တာအကြောင်းတက်လိုက်တာကအကျိုးအကြောင်းနဲ့အကျိုးပါလားအဲ့ဒီအကြောင်းနဲ့အကျိုးကိုမသိတဲ့အတွက်လူတွေကကိုယ်ကွယ်မှုတွေအမှားတွေလုပ်ကြတယ်တောတောင်ရေမြေတွေကိုသွားကိုယ်ကွယ်တယ်ဘာဖြစ်လို့ကြောက်တာ ਉਹ ကြောက်တယ်ကိုယ်ဘွားကြီးကိုတခုခုဖြစ်သွားမှကြောက်တယ်ကျမ်းမာကြီးမကောင်းမှကြောက်တယ်စီးပွားရေးတွေပြက်မှကြောက်တယ်ချစ်သူတွေနဲ့ကိုယ်ကွယ်ရမှကြောက်တယ်အဲ့ကြောက်မှုကြောင့်အဲ့အာကိုမှုတွေလိုက်ရှာကြတယ်အမှန်မှအကြောင်းနဲ့အကျိုးမသိလို့ဖြစ်တာတကယ်တမ်းအကြောင်းကြောင့်အကျိုးဖြစ်နေတာယောဂီဟိုဘဝတထောင်တထောင်တသိန်းတသန်းကပြုတ်ခဲ့တဲ့ကောင်းမှုလေးရထောက်ပံ့တဲ့ခါမှာအခုလူဘဝမှာလာပြီးတော့လူဖြစ်တယ်ဒီဘဝမှာလူလာဖြစ်တယ်ဒါဟိုဘဝကပြုတ်ခဲ့တဲ့အကြောင်းကြောင့်ဒီမှာလူလာဖြစ်တယ်အကျိုးအကြောင်းနဲ့အကျိုး၎င်းနေလူလာဖြစ်နေမှာမဟုတ်ဘူးလူဖြစ်စေတဲ့အကြောင်းယောဂီပြုတ်ခဲ့တယ်ဒါကြောင့်မလို့အခုဒီမှာလာပြီးလူဖြစ်လာတဲ့အကျိုးသို့တော့ပြုတ်ခဲ့တဲ့အကြောင်းမတူတော့ဒီမှာလာလူချင်းတူတော့လည်းပဲအကျိုးမတူဘူးဖြစ်နေတယ်ရုပ်ချင်းမတူကြဘူးညာရင်မတူကြဘူးဥစ္စာတနာချင်းမတူကြဘူးเนาะအမျိုးမျိုးကွဲပြားကြတယ်ကျမ်းမာတယ်နဲ့မကျမ်းမာတာနဲ့မတူကြဘူးကိုပြုတ်ခဲ့တဲ့အကြောင်းနေပဲအခုဒီမှာလာအကျိုးထင်နေတယ်အကြောင်းကြောင့်အကျိုးပဲအလကားသဖြစ်တာမဟုတ်ဘူးအဲ့တော့လေကိုရှူချင်တာအကြောင်းရှူလိုက်တာအကျိုးလေကိုရှူထုတ်ချင်တာအကြောင်းရှူထုတ်လိုက်တာအကျိုးအကြောင်းနဲ့အကျိုးပဲအကြောင်းကြောင့်အကျိုးဖြစ်နေတာပဲသုံးသပ်နေပါအကြောင်းနဲ့အကျိုးဝင်လေကိုတတိနဲ့ရှူသွင်းထွက်လေကိုတတိနဲ့ရှူထုတ်ဝင်လေကိုတတိနဲ့ရှူသွင်းထွက်လေကိုတတိနဲ့ရှူထုတ်အာနာပါနလုပ်ရင်လည်းအကြောင်းနဲ့အကျိုးသုံးသပ်လေကိုရှူချင်တာအကြောင်းပဲရှူလိုက်တာအကျိုးပဲလေကိုရှူထုတ်ချင်တာအကြောင်းပဲရှူထုတ်လိုက်တာအကျိုးပဲအခုလိုလေ့ကျင့်ရင်းနဲ့အခုလိုတရားဘာဝနာပွားများနေတဲ့အချိန်မှာယောဂီရဲ့ခန္ဓာကိုယ်တနေရာမှာဝေဒနာတွေပေါ်လာနိုင်တယ်။နာကျင်ကြိုက်ခဲတဲ့ဝေဒနာတွေပေါ်လာနိုင်တယ်။ရာတာတွေရောစီရောစီရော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 လှုပ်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 ဆူဆူဆူတူတူကျင်တယ်လို့ထုံတယ်လို့ကြိုက်တယ်လို့ဝေဒနာပေါ်မယ်ဆိုရင်ရုပ်မှာပေါ်တဲ့ဝေဒနာနာငါသိနေတယ်ဝေဒနာတွေကရုပ်မှာပေါ်တယ်တိတာနန်းတိနေတယ်နန်းနဲ့ယုတ်နဲ့ခွဲပြီးတော့ကြည့်နာမန်းကျင်မန်းကိုယုတ်ကမသိဘူးလူသေးကြီးကိုမိရှုရင်လူသေးမပူဘူးဘာလို့ဆိုတော့နာမန်းနာမရှိတော့ဘူးနာမရှိတော့ပူမန်းအေးမန်းမသိဘူးအဲ့တော့အဲ့ဒါလေးကိုသုံးသပ်ပြီးတကယ်လို့ခန္ဓာကိုယ်မှာဝေဒနာတွေပါပေါ်လာရင်နာတာကျင်တာထုံတာကြိုက်တာနော်ရားတာရမ်းတာပေါ်လာတယ်ဩယုတ်ကြီးမှာပေါ်နေအဲ့တော့ယုတ်ကြီးကိုကြောက်တုံးတုံးလို့သဘောထားအဲ့ကြောက်တုံးကြီးနန်းနေအပြင်းနေကြည်ရွာစီရွာစီလှုပ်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 ခုံနေသလိုတုံနေသလိုကျင်ကြိုက်ခဲနာနော်အဲ့လိုနေနာကျင်ကြိုက်ခဲတာတွေဖြစ်လာမယ်အဲ့
အကြောက်တုံးကြီးလို့တို့ဝန်ထားအကြောက်တုံးကြီးထိုင်ကြည့်အဲ့တော့နာရကျင်နာရုပ်ကနာတာတိနေတာနာန်းတိနေတာကဲအကြောင်းကျိုးကိုယောဂီနည်းနည်းမြင်သွားပြီဆိုလို့ရှိရင်တို့တဲ့ဒီတဲ့နောက်သင်္ကန်းစာတစ်ခုတက်မယ်နာန်းနဲ့ရုပ်နဲ့အကြောင်းကျိုးဘယ်လိုဆက်ဆက်လဲအဲ့ဒါလေကိုရှုခိုင်းလိုက်တာနာန်းရှုခိုင်းလိုက်တာရုပ်ကလိုက်ရှုတယ်အဲ့တော့လေကိုရှုခိုင်းတဲ့နာန်းလေရဲ့နာန်းကနေရှုအောင်လို့ခိုင်းတာကအကြောင်းရုပ်ကလိုက်ရှုတာကအကျိုးအဲ့ဒါလေးလည်းသုံးသပ်ဝင်လေထွက်လေကိုတတိနဲ့ရှုသွင်းတတိနဲ့ရှုထုတ်လေကိုရှုထုတ်ချင်တာရှုထုတ်လိုက်အောင်လို့နာန်းခိုင်းလိုက်တယ်ရုပ်ကလိုက်ရှုထုတ်ရတယ်နာန်းခိုင်းတာကအကြောင်းရုပ်ကလိုက်ပြီးတော့လှုပ်ရတာအကျိုးအဲ့တော့နာန်းခိုင်းတယ်ရုပ်ကလိုက်လို့ရတယ်နာန်းခိုင်းတာအကြောင်းယောဂလိုက်လို့တာအကျိုးနာနဲ့ယုံနဲ့အကြောင်းနဲ့အကျိုးဆက်ဆက်နေပါလားဝင်လေထွက်လေမှတ်ရင်းနဲ့ညံမှာသုံးသပ်ပါအခါလို့ဆိုသုံးသပ်ပါအမြဲတမ်းသုံးသပ်ဆရာမလို့ဝင်လေကိုတတိနဲ့ရှုသွင်းထွက်လေကိုတတိနဲ့ရှုထုတ်ဝင်လေကိုတတိနဲ့ရှုသွင်းထွက်လေကိုတတိနဲ့ရှုထုတ်လေကိုရှုလိုက်အောင်လို့နာန်းကခိုင်းတယ်ယုတ်ကလိုက်ရှုရတယ်လေကိုရှုအောင်လို့ခိုင်းတာကအကြောင်းယုတ်ကလိုက်လို့ရတာကအကျိုးလေကိုရှုထုတ်လိုက်အောင်လို့ယုတ်ကခိုင်းတယ်နာန်းကရှုထုတ်ပေးရတယ်ယုတ်နာန်းခိုင်းတယ်ယုတ်ကရှုထုတ်ပေးရတယ်အဲ့တော့နာန်းခိုင်းတာအကြောင်းယုတ်ကလိုက်လို့ရတာအကျိုးနာန်းနဲ့ယုတ်အကြောင်းနဲ့အကျိုးဆက်ဆက်နေပါလားခိုင်းတာတွေယုတ်ကလိုက်လို့နေရပါလားနာန်းခိုင်းတာတွေယုတ်ကလိုက်လို့နေရပါလားလို့မြင်အောင်ကြည့်ဝေဒနာတွေပေါ်လာရင်ရုပ်မှာပေါ်တဲ့ဝေဒနာနာမ်းနေပြီးတော့အပြန်နေကြည့်အရန်နာတယ်ဆိုလို့ရှိရင်အဲ့ဒီဝေဒနာကကြည့်လို့မရတော့ရင်မကြည့်နဲ့တော့အာနာပါနပဲလုပ်ဝင်လေထွက်လေကိုနည်းနည်းလေးတတိထားပြီးတော့ပြင်းပြင်းလေးရှူပြီးတော့အဲ့ဝေဒနာမကြည့်နဲ့မကြည့်နိုင်ရင်မကြည့်နဲ့ကြည့်နိုင်ရင်လည်းကရုပ်မှာပေါ်တဲ့နာမ်းကြည့်အဲ့ဝေဒနာလေးတက်တာသွားပြီဆိုတခါပြန်အလုပ်လုပ်ကဝင်လေထွက်လေကိုတတိနဲ့လုပ်ဝင်လေကိုတတိနဲ့ရှူသွင်းထက်လေကိုတတိနဲ့ရှူထုတ်လေကိုရှူရှူလိုက်အောင်လို့ခိုင်းလိုက်နာန်ကခိုင်းလိုက်တယ်ယောဂလက်ရှူရတယ်နာန်ကခိုင်းတာကအကြောင်းယောဂလက်ရှူရတာအကျိုးလေကိုရှူထုတ်အောင်လို့နာန်ကခိုင်းတယ်ယောဂလက်ရှူထုတ်ရတယ်အဲ့တော့ရှူထုတ်လို့ခိုင်းတာကနာန်ခိုင်းတာကအကြောင်းယောဂလက်ရှူထုတ်ရတာအကျိုးနာန်နဲ့ယုတ်အကြောင်းနဲ့အကျိုးပါလားညံမှာပေါ်အဲ့တော့ဝိပဿနာအလုပ်ဆိုတာညံအလုပ်ကလေးတွေညံမှာပေါ်လာပြီဆိုမင်းတရားနဲ့နီးလာပြီအဲ့ဒါတွေကိုမင်းတို့ညံမှာမပေါ်ခဲ့လို့ဒါငါ့ယုတ်ဒါငါ့နာငါ့ကိုလူတွေပြောတာပဲဒါငါ့ကိုစော်ကားတာပဲငါမရှိဘူးယုတ်ကယုတ်တတနန်းနန်းတတနန်းခိုင်းတာယုတ်ကလိုက်လို့နေရတယ်ကုသိုလ်လဲကုသိုလ်လှုပ်ချင်တာလဲဒီနန်းအကုသိုလ်လှုပ်ချင်တာလဲဒီနန်းတတိတွေလွတ်နေတော့အဲ့လိုတွေဖြစ်ကုန်တာအခုတတိပဋ္ဌာန်ပွားများနေပြီတတိရှိလာတော့အကုသိုလ်နဲ့ကုသိုလ်ခွဲပြီးတော့မြင်လာပြီအကုသိုလ်မလုပ်ချင်တော့ဘူးကုသိုလ်တွေပဲလုပ်တော့မယ်ဒါကုသိုလ်လုပ်တယ်ဆိုတော့ဒါအခြေခံအဆင့်နော်ဟိုအပေါ်ဘက်ရောက်လာရင်အဲ့ဒါတွေလည်းပယ်ရမှာဝင်လေကိုတတိနဲ့ရှူသွင်းထွက်လေကိုတတိနဲ့ရှူထုတ်လေကိုရှူချင်တာရှူလိုက်အောင်လို့ခိုင်းတယ်နာန်ကခိုင်းတယ်အဲ့ဒါအကြောင်းယုတ်ကလက်ရှူရတယ်အကျိုးလေကိုရှုထုတ်အောင်လို့နာန်းခိုင်းနေယုတ်ကလိုက်ရှုထုတ်ရတယ်ခိုင်းတာကအကြောင်းလိုက်ရှုထုတ်လိုက်တာအကျိုးနာန်းနဲ့နာန်းခိုင်းနေယုတ်ကလိုက်လို့ရတယ်နာန်းခိုင်းတာအကြောင်းယုတ်ကလိုက်လို့တာအကျိုးနာန်းနဲ့ယုတ်အကြောင်းနဲ့အကျိုးညံမှာပေါ်အောင်သုံးသပ်ပါဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ say a a နဲ့အလုပ်လုပ်ပါစိတ်တွေတောင့်တင်းမထားနဲ့
ခန္ဓာကိုယ်မှာ나ကျင်ကြိုက်ခဲတဲ့ဝေဒနာတွေပေါ်ရင်ရုပ်မှာပေါ်တဲ့ဝေဒနာကိုနာငါအပြင်းနေကြုတ်ကြည့်ရမယ်စိတ်ရှိရှိနဲ့ဇွဲရှိရှိနဲ့အာယုံစူးဆိုင်မှုအပြည့်နဲ့အလုပ်လုပ်ပါအင်မတန်စိတ်ရှိတိခံရတဲ့အလုပ်ပဲစိတ်ကိုအောင်နိုင်အောင်ကြိုးစားနေရတာဖြစ်ပါတယ်အာကျုံမှန်တဲ့အလုပ်လုပ်ပါအခုသင်ခန်းစာတစ်ခုထပ်ပေးမယ်ယောဂီအစ်တစ်တွေအတွက်သင်္ကန်းစာတခုထပ်ပေးမယ်ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာကိုအဲ့နေရာလေးကိုအာရုံစူးစိုက်မှတ်ပါလေနဲ့အသားနဲ့ထိသွားတယ်နှာခေါင်းအသားလေးနဲ့ထိသွားတယ်ထိတဲ့နေရာလေးမှာဘယ်လိုခံစားမှုလေးပေါ်လဲပူသလားအေးသလားကြုံသလားကြွသလားရွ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 လားလှုပ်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 လားအဲ့ဒါလေးသိအောင်ကြိုးစားပါဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာယောဂီအစ်စ်တွေအတွက်သင်္ကန်းစာနာနဲ့ရုပ်ခွဲမြင်ပြီးအကြောင်းနဲ့ကြိုးသိပြီးနာငါခိုင်နာယောဂလုပ်တဲ့နာနဲ့ရုပ်အကြောင်းကြိုးဆက်ဆက်တက်တွေမြင်လာပြီဆိုရင်အခုသင်္ကန်းစာတစ်ခုကဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားလေးနဲ့ထိတဲ့နေရာလေနဲ့အသားနဲ့ထိတဲ့နေရာမှာခံစားမှုလေးတစ်ခုပေါ့မယ်ပူသလိုအေးသလိုကြုံသလိုကြွသလိုရွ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 လှုပ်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 တုံသလိုခုံသလိုရာကြီးကြီးဆူရှာရှာတစ်ခုပေါ့မယ်ပေါ်တဲ့ဝင်တာလေးသိအောင်ကြိုးစဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားလေးနဲ့ထိတဲ့နေရာမှာခံစားမှုလေးတစ်ခုဝေဒနာလေးတစ်ခုပေါ်တယ်မပေါ်ရင်လည်းလေကိုပြင်းပြင်းရှူပေးပူသလားအေးသလားကြုံသလားကြွသလားရွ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 လားလှုပ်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 လားခုံနေသလားတုံနေသလားရာကြီးကြီးလေးလားဆူရှာရှာလေးလားဝင်လာသိအောင်ကြိုးစားအဲ့လိုရှုမှတ်နေတဲ့အချိန်မှာခန္ဓာကိုယ်ရဲ့တဏှာမှာနာကျင်ကြိုက်ခဲတာတွေပေါ်မယ်ဆိုရင်ခုနသင်ထားတဲ့အတိုင်းရုပ်မှာပေါ်တဲ့ဝေဒနာကိုနာငါအပြင်းနေရှုအဲ့ဒီဝေဒနာတက်တာမှမူလအလုပ်ခုနဝင်လေထွက်လေနဲ့နှာခေါင်းသားလေးနဲ့ထိတဲ့နေရာပေါ်လာတဲ့ဝေဒနာလေးသိအောင်ပြန်လို့တကယ်လို့ဝေနာတိတ်ပြင်းလို့ဝေနာကြီးကကြမ်းလို့မကြည့်နိုင်ဘူးဆိုရင်လေဝင်လေထွက်လေအာနာပါနောက်ပြင်းပြင်းလေးရှုပြီးတော့အဲဝေနာတော့မကြည့်နဲ့တော့ယောဂီမနိုင်ဘူးထင်ပေါ့ကြည့်နိုင်နေဆိုရင်ကြည့်အဲယောဂီဝေနာလေးတက်တာသွားမှမူလအလုပ်ပြန်လုပ်ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားနဲ့ထိတဲ့နေရာမှာခံစားမှုလေးတစ်ခုခုပေါ့မယ်။ရာကြီးကြီးဆူရှာရှာရေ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 ာလှုပ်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 ခုံနေသလိုတုံနေသလိုလှိုင်းလေးသလိုပေါ်တဲ့ဝေနာလေးကိုသိအောင်ကြိုးစား
ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားနဲ့ထိတဲ့နေရာမှာခံစားမှုလေးတစ်ခုပေါ်မယ်ပေါ်တဲ့ဝေဒနာကိုတည်အောင်သုံးသပ်တည်အောင်ကြိုးစားတတိမလွတ်နဲ့တတိလွတ်သွားရင်ဘာဝေဒနာပုံမှန်မသိလိုက်တော့ဘူးအခုယောဂီများကျင့်နေတဲ့ကျင့်စဉ်ဟာဝေဒနာနုပ္ပတနာတတိပဋ္ဌာန်ကျင့်စဉ်ကိုကျင့်တာဖြစ်ပါတယ်ရဝေနာနုပ္ပတနာတတိပဋ္ဌာန်ကိုကျင့်ကျန်တဲ့အနုပ္ပတနာတွေလည်းပါပါတယ်ကာယနုပ္ပတနာတွေစိတ်တနုပ္ပတနာတွေဓမ္မနုပ္ပတနာအကုန်ပါပါတယ်ဒါပေမဲ့အဓိကယောဂီဇောင်းပေးပြီးကျင့်နေတာကဝေဒနာနုပ္ပတနာဝေနာရှုနေတယ်အဲဝေနာရှုတောင်အခုသင်ပေးနေတာဖြစ်ပါတယ်ခန္ဓာကိုယ်မှာကျန်းတဲ့နာကျင်ကြက်ခဲတဲ့ဝေနာပေါ်ရင်ရုပ်မှာပေါ်တယ်နာငါအပြင်းနေရှုတယ်ကြောက်တုံးရင်လို့သဘောထားယုတ်ကိုပြီးတော့နာအပြင်းနေထိုင်ရှုယောဂအဲ့ဒီဝေဒနာကြီးကြသွားမှမူလအလုတ်ဝင်လေထွက်လေနဲ့နှာခေါင်းသားလေးနဲ့ထိတဲ့နေရာပေါ်လာတဲ့ဝေဒနာလေးကိုညံတိအောင်လုပ်အဲ့တော့ခန္ဓာကိုယ်မှာကြိုက်တာကြိုက်တာခဲတာနာတာကျင်တာတွေကအဲ့တော့ကျန်းတဲ့ဝေဒနာခေါ်တယ်အခုနာသီးဝါမှာဝင်လေထွက်လေနဲ့နှာခေါင်းသားလေးနဲ့ထိတဲ့နေမှာပေါ်တဲ့ဝေဒနာလေးကတိမ်မွေ့ဝေဒနာလို့ခေါ်တယ်အဲ့တော့တိမ်မွေ့ဝေဒနာမှားတာပိုခက်တယ်အာရုံစူးစိုက်မှုတတိဇွဲကြည့်မှုအဲ့ဒါတွေအကုန်လိုတယ်စိတ်ရှည်ရှင်နဲ့အလုပ်လုပ်ဇွဲကြည့်ကြည့်နဲ့အလုပ်လုပ်အောင်စုဆိုင်မှုအပြည့်နဲ့အလုပ်လုပ်ပါအခုနောက်ထပ်သင်္ကန်းစာလေးယောဂီအသင်းများကိုပေးမယ်သင်္ကန်းစာလေးဝင်လေထွက်လေရလဲရုပ်နှာခေါင်းအသားလေးရလဲရုပ်ရုပ်နှစ်ခုစုံတဲ့နေမှာပေါ်တဲ့ဝေဒနာအဲရုပ်မှာပေါ်တဲ့ဝေဒနာကိုနမ်းနေပြီးတော့ရှုတယ်နမ်းနေပြီးတော့ဒါပူသလားအေးသလားလို့သိနေတယ်နမ်းသိနေတယ်အဲ့တော့ဒီရုပ်ဒီဝေဒနာလေးကိုကြည့်တော့ဒီဝေဒနာလေးကပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်တော့တွားပြီးတော့ယောဂီသတိထားမိလိမ့်မယ်အဲ့တော့မမြဲပါလားဆိုတော့ဒါအနိစ္စပဲအဲ့လိုလေးသုံးသပ်ရုပ်မှာပေါ်နေရုပ်မှာပေါ်နေတဲ့ဝေဒနာအနိစ္စပဲမမြဲဘူးအဲ့တော့မမြဲတာဒါအနိစ္စမမြဲတာချမ်းသာခြင်းဒုက္ခမှမဟုတ်ပဲဟာဒါဒုက္ခကြီးပါလားဒါလေညံလေးနဲ့သုံးသပ်နော်အခုချိန်မှာညံလေးနဲ့ပဲသုံးသပ်ခိုင်းနေတာအဲ့တော့ဒုက္ခကြီးပါလားဒီဝေဒနာလေးကသူ့ဘာသူပေါ်သူ့ဘာသူပြောက်သူ့ဘာသူဖြစ်သူ့ဘာသူပြက်နေဘယ်လိုမှဝင်လို့ပေးလို့လည်းမရပါလားဘယ်လိုမှမစိုးပိုင်ပါလားဒါအနတ္တပဲသူ့သဘောသူ့ဆောင်နေပါလားအဲ့တော့ရုပ်မှာပေါ်နေတဲ့ဝေဒနာဒီຕົງຕັດလိုက်တဲ့ခါອະນິດສາດຸກຂະອະນັດຕະຕົວຕື່ຍາມແດ່ຕະຄາຊຸແດນັນຊຸແດນັນກະເລຕະເຊັດຊຸຕະເຊັດປ່ຽວຕະເຊັດຊຸຕະເຊັດປ່ຽວຊຸໄລປ່ຽວຕົວໄລນອກຖ້າອ້າແທ້ໄປຊຸໄລດິລູເລົ່າວ່າດາອະຕູເລປໍເລປ່ຽວເລເບຊຸແດນັນເລປໍເລປ່ຽວເລສໍມາມຽເດອະນິດສາອະລໍອະນິດສາມາມຽຈင်းດີດຸກຂະຊ້ານຕາຈင်းບໍ່ຮູ້ແດ່ດ້ວຍດຸກຂະວ່າລາຕຸບັດຕູປໍນີ້ຕຸບັດຕູປ່ຽວນີ້ດາວ່າລາເອີ້ລູຕິນີ້ເດສະລູຊິນດາອະນັດຕະເບအဲ့တော့နာဝင်ကြည့်တော့လေအနေဆဒုက္ခအနတ္တရုပ်ကိုကြည့်တော့လေအနေဆဒုက္ခအနတ္တနာနဲ့ရုပ်မှာလက္ခဏာ3ပါးရှိနေပါလားလို့ယောဂီမြင်အောင်ကြည့်ပါဝင်လေသတိနဲ့ရှုတွင်းထွက်လေသတိနဲ့ရှုထုတ်ဝင်လေသတိနဲ့ရှုတွင်းထွက်လေသတိနဲ့ရှုထုတ်နာနဲ့ရုပ်မှာအနေဆဒုက္ခအနတ္တလက္ခဏာ3ပါးရှိနေပါလားလို့ယောဂီသုံးသပ်နေပါအခါလျော်ဆိုသုံးသပ်နော်အများနဲ့သုံးသပ်စရာမလိုဘူးဖြစ်ပြီးမြဲညံမှာရှင်းအောင်ဒီရုပ်ကြီးပေါ်မှာနာနဲ့ရုပ်ပေါ်မှာဘာတွေဖြစ်နေလဲဆိုတာမြင်အောင်ဝင်လေထွက်လေရလဲရုပ်နှာခေါင်းအသားလေရလဲရုပ်ရုပ်နှစ်ခုဆုံပြီးတဲ့နေရာမှာဝေဒနာလေးပေါ်လာတယ်အဲ့ဒီဝေဒနာပေါ်မှန်းကိုသိနေတာကနာန်းသိတာ
အဲ့ဒါရုံနဲ့နံပဲအဲ့ဒီဝေနာလေးကပေါ်ပြီးပြောက်ပေါ်ပြီးပြောက်ဖြစ်ပြီးပြည့်ဆိုတော့အနေစာမမြဲပါလားမမြဲခြင်းဒီဒုက္ခမဟုတ်ဘဲဒုက္ခသူ့တဘောသူ့ဆောင်သူ့ဘောဘောသူ့ဘောသူ့ပြောက်သူ့ဘောသူ့ဖြစ်သူ့ဘောသူ့ပြည့်နေတဲ့အတွက်အနတ္တပါလားအဲ့တော့ရုံမှလည်းအနေစာဒုက္ခအနတ္တရှုတဲ့နံတစ်ချက်ရှုချလိုက်ပျောက်သွားလိုက်တစ်ချက်ရှုချလိုက်ပျောက်သွားလိုက်အလိုလိုဖြစ်နေတာနော်မပျောက်နေလို့တော်လို့လို့မရဘူးပျောက်ပျောက်သွားတာအဲ့တော့နံကရှုတဲ့နံကလည်းပေါ်လဲပျောက်လဲပေါ်လဲပျောက်လဲဖြစ်လိုက်ပြက်လိုက်ဆိုတော့အနေစာပဲအနေစာဆိုမမြဲဘူးမမြဲတာဒုက္ခမဟုတ်တာချမ်းသာခြင်းမဟုတ်ဒုက္ခကြီးပါလားသူ့တဘောသူ့ဆောင်သူ့ဘောသူ့ဖြစ်သူ့ဘောသူ့ပြည့်နေပါလားအနတ္တပဲအဲ့တော့ရုပ်ကိုကြည့်တော့လည်းအနေစာဒုက္ခအနတ္တနာမ်ကိုကြည့်တော့လည်းအနေစာဒုက္ခအနတ္တပါလားနာမ်နဲ့ရုပ်မှာအနေစာဒုက္ခအနတ္တလက္ခဏာ၃ခုရှိနေပါလားဉာဏ်လေးနဲ့သုံးသပ when li twet li ya le yauk na khaw ta li ya le yauk yauk na khu chou mi de niya ma we na paw de ya ji ji su sha sha pu de lo e de lo chong de lo jwa ai paw de we na li ya paw pi pyaot de paw pi pyaot de phit pi pyet de ma mye do anai sa ma mye chin ya dukkha chan da chin ma hoh de twet dukkha tu tbo tu saung tu ba tu paw tu ba tu pyaot de တွေ့ဘလူကမှလို့လို့မရတဲ့အတွက်အနတ္တအဲတော့ရုပ်မှလည်းအနေစာဒုက္ခအနတ္တရှုတဲ့နံကလည်းတစ်ချက်ရှုချလိုက်ပျောက်သွားလိုက်မပျောက်နိုင်အောင်လို့အမိန်ပေးလို့မရဘူးနောက်တစ်ချက်ရှုချပျောက်သွားနောက်တစ်ချက်ရှုပျောက်ပေါ်လိုက်ပျောက်လိုက်ဖြစ်နေတယ်အဲတော့ပေါ်လိုက်ပျောက်လိုက်ဆိုဖြစ်လိုက်ပြက်လိုက်ဆိုအနေစာပဲမမြဲတာကြီးကဒုက္ခကြီးပဲသူ့ဘာပူသူ့ဘောသူ့ဘာသူပျောက်နေတာအနတ္တကြီးပဲအဲတော့နံကိုကြည့်တော့လည်းအနေစာဒုက္ခအနတ္တရုပ်ကိုကြည့်တော့လည်းအနေစာဒုက္ခအနတ္တနံနဲ့ရုပ်မှလက္ခဏာကြီးသုံးပါရှိနေပါလားတုံးတတ်ပေးဝင်လေကိုသတိနဲ့ရှူသွင်းထွက်လေကိုသတိနဲ့ရှူထုတ်အတဏ္ဏဆုံးခန္ဓာကိုယ်မလှုပ်နဲ့မရွှေ့နဲ့ကြိုးစားပြီးတော့ဇွဲကြီးကြီးနဲ့အလုပ်လုပ်ခန္ဓာကိုယ်မှာနာကျင်ကြက်ခဲတဲ့ဝေနာတွေကြမ်းတမ်းတဲ့ဝေနာတွေပေါ်ရင်ရုပ်မှာပေါ်တယ်ဝေနောင်နံအပြန်လေးရှုတယ်ဝေနောင်ရှုတောင်းကြိုးစားအဲဝေနာတက်တာမှမူလားလို့ပြန်လို့အဲတော့ယောဂီအစ်စ်တွေကအသင်္ကန်းစာတို့တစ်ခုပြီးတစ်ခုပေးနေတဲ့အချိန်မှာကိုရတဲ့အသင်္ကန်းစာပဲကိုလုတ်မရတာတွေကိုလိုက်အတင်းမလုံနဲ့ရတယ်နောက်တစ်ချိန်ပြန်တဖြည်းဖြည်းနဲ့ရလာလိမ့်မယ်အဲတော့အသင်္ကန်းစာကတော့ဆရာလုတ်တဲ့လူကအကုန်ပေးရတာပဲယောဂီကตัวตู่จิ่นနိုင်တဲ့အခါจิ่นလို့ရအောင်အခုယောဂီအစ်စ်ကိုနောက်ထပ်သင်္ကန်းစာတစ်ခုထပ်ပေးမယ်လိုက်လုံနိုင်လို့ပါအဲဝင်လေထွက်လေနဲ့နှာခေါင်းသားလေးထိတဲ့နေရာမှာအဲ့နေရာလေးကိုအဆက်ကလေးတနေရာလို့စိတ်ကလေးနဲ့တတ်မှတ်လိုက်အဆက်ကလေးတနေရာတတ်မှတ်ပြီးအဲ့အဆက်နေရာလေးကိုအောင်ရှုဆိုင်ရှုပေါ်လာတဲ့ဝေဒနာကိုခုနအတိုင်းသုံးသပ်အဲ့မှာကြတော့အခုကြတော့လက္ခဏာ၃ပါးနဲ့မသုံးသပ်နဲ့တော့တစ်ခုပဲသုံးသပ်မယ်ယောဂီကအနေဆာပဲစိတ်ကအာတန်အနေဆာနဲ့သုံးသပ်ဒုက္ခအာတန်ဒုက္ခနဲ့သုံးသပ်အနတ္တအာတန်အနတ္တနဲ့သုံးသပ်အရှုွက်နေရာမှာနှာသီးဝဝင်လေဝင်လေထွက်နေရာလေးမှာအဆက်ကလေးတနေရာခဲရန်ရဲ့ထိပ်ဖျားလောက်နေရာလေးတစ်ခုဘောပင်မြင်ကြောင်းထေဖျားလို့ပေါ့နေရာလောက်တကလေးတခုအဲ့အဆက်နေရာလေးအရင်ဆုဆက်ရှုရှုတဲ့နံနဲ့အရှုခံယုတ်နဲ့ဆုံပြီးတဲ့နေရာမှာဝေနာပေါ်တယ်အဲ့ဝေနာကိုလက္ခဏာတစ်ခုတည်းနဲ့သုံးသပ်ခုနပေးပေးတဲ့သင်္ကန်းစာမှာ၃ခုအနေစာဒုက္ခအနတ္တအခုကတစ်ခုအနေစာအာတန်အနေစာနဲ့သုံးသပ်ဒုက္ခအာတန်ဒုက္ခနဲ့သုံးသပ်အနတ္တအာတန်အနတ္တတစ်ခုတည်းနဲ့သုံးသပ်အဲ့အဆက်လေးနေရာရအောင်စူးစမ်းပြီးတော့ရှု
အခုမရရင်နောင်ရမယ်အခုအဆက်ကလေးမဖြစ်ဘူးသူကဒီတဲ့နည်းနည်းကြီးကြီးအကွက်ကလေးဖြစ်ရင်ဖြစ်နေမယ်ရတယ်ပြဿနာမရှိဘူးကျိုးစားရှုရှုတဲ့နံနဲ့အရှုခံယုံနဲ့ဆုံပြီးလေဝေနာပေါ်တယ်ပေါ်တဲ့ဝေနာကိုလက္ခဏာတစ်ခုခုနဲ့သုံးသပ်အနေစာအာတန်အနေစာနဲ့သုံးသပ်ဒုက္ခအာတန်ဒုက္ခနဲ့သုံးသပ်အနတ္တအာတန်အနတ္တနဲ့သုံးသပ်တစ်ခုတည်းနဲ့ပဲသုံးသပ်ပါယောဂီဟောင်းပေးတဲ့သင်ခန်းစာယောဂီဟောင်းအဲ့ရစရှုဆိုတာအဲ့ဒါပဲအခုအဆက်နေရာလေးနဲ့စရှုအဲ့ဒါဥဒိယဘေယဉဏ်လို့ခေါ်တယ်ညလုံးနေမဖွင့်နဲ့ခန္ဓာကိုယ်တန်နိုင်မလှုပ်နဲ့အခုရှုွက်တဲ့တဏှာကိုပြောင်းကြည့်မယ်ယောဂီလိုက်ပြောင်းနိုင်လဲယောဂီအသက်ကလိုက်ပြောင်းနိုင်လဲပြောင်းမပြောင်းနိုင်လဲရတယ်ခုနနာသီးဝါမှာပဲရှုအခုရှုွက်ကလေးကယောဂီရဲ့နှောက်ခေါင်းအောက်ကအပေါ်နှုတ်ခမ်းရဲ့အသားတဏှာရာအပေါ်နှုတ်ခမ်းနှာခမ်းမွေးပေါက်တဲ့နေရာလေးပေါ့အဲ့နေရာမှာအဆက်ကလေးတဏှာတတ်မှတ်နှာခေါင်းအောက်တဲ့ရာမြောင်းလေးဖြစ်ခြင်းဖြစ်မယ်အဲ့ဒီမြောင်းလေးရဲ့ဘယ်ဘက်သမုန်ညာဘက်ဖြစ်ခြင်းဖြစ်မယ်အဲ့အပေါ်နှုတ်ခမ်းရဲ့အသားတဏှာရမှာအဆက်ကလေးတတ်မှတ်ပြီးတော့အဲ့နေရာလေးအောင်စူးစမ်းရှုပေါ်တဲ့ဝေနာကိုလက္ခဏာတစ်ခုနဲ့သုံးသပ်အဲ့အပေါ်နှုတ်ခမ်းမှာရှုလို့မရဘူးဆိုလဲသိစမ်းမကြည့်ပါဘူးနာသီးဝါမှာပဲရှုအဓိကလက္ခဏာပေါ်တဲ့လက္ခဏာကိုယောဂီသိအောင်ကြိုးစားအနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာသိအောင်ကြိုးစားပေါ်နှုတ်ခမ်းရှုရှုနံလို့ရှင်ရှုနှာခေါင်းအောက်အပေါ်နှုတ်ခမ်းရဲ့အသားတဏှာရာနှာခေါင်းအောက်တရေမြောင်းလေးဖြစ်ခြင်းဖြစ်မယ်အဲ့ဒီမြောင်းလေးရဲ့အလေလေးမှာအဆက်ကလေးတတ်မှတ်ပြီးတော့ရှုအဲ့ဒီမြောင်းလေးနဲ့မှရှုလို့မရဘူးဆိုဘယ်ဘက်ညာဘက်ရတယ်အဲ့ဒီမြောင်းလေးရဲ့နှာခေါင်းအောက်ကမြောင်းလေးရဲ့ဘယ်ဘက်ညာဘက်တဏှာမှာအဆက်ကလေးတတ်မှတ်ပြီးတော့ရှုပေါ်တဲ့ဝေနာအနေစာဒုက္ခအနတ္တတစ်ခုနဲ့သုံးသပ်စိတ်တွေလွင့်သွားတယ်အ
အရန်နာရာကျင်နာလေးမခံနိုင်ရင်အာနာပါနဝင်လေထွက်လေပြင်းပြင်းရှုပေးအဲ့ဒီနည်းနဲ့ကုရတယ်အာနာပါနဆွဲစုံရတဲ့ဆေးကြီးစိတ်တွေရှုပ်ထွေးကုန်တယ်ဘာတွေလုပ်မှမသိတော့ဘူးနာရာကျင်နာလေးအရန်ပြင်းထန်တယ်အာနာပါနဝင်လေကိုသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်ဒါမူလကမ္မထမ်းခေါ်တယ်အဲ့ကမ္မထမ်းလက်မလွတ်နဲ့အရေးအကြောင်းဆိုသူ့ကိုသုံးနာဒီဝါမှာမှတ်နေရနေပြီးတော့အပေါ်တို့ခန်းကိုပြောင်းရွှေ့လို့မှတ်လို့ရရင်ပြောင်းရွှေ့ပြီးမှတ်ပါမပြောင်းနိုင်ရင်လည်းပဲနာဒီဝါမှာပဲအဆက်ကလေးတင်နေရသတ်မှတ်ပြီးရှုနေပါပေါ်တဲ့ဝေနာသိပါနှာခေါင်းအောက်အပေါ်နှုတ်ခမ်းရဲ့အသားတနေရရနှာခေါင်းအောက်တဲ့ရမြောင်းလေးအဲ့မြောင်းလေးရဲ့အလဲမှာအဆက်ကလေးတနေရတတ်မှတ်အဲ့ဒီနေရာမရဘူးဆိုဘူးနှာမြောင်းလေးရဲ့ဘယ်ဘက်သမုံညာဘက်တနေရမှာအဆက်ကလေးဖြစ်ဖြစ်တတ်မှတ်အဲ့နေရာလေးကိုအအောင်စူးစိုက်ပြီးတော့ရှုရှုတဲ့နံနဲ့အရှုခံရုပ်နဲ့စုံတိုင်းစုံတိုင်းမှာဝေနာလေးတွေပေါ်တယ်လှုပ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 ်ရွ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 စစ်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 စူးရှာရှာရာကြီးကြီးပေါ်ရဝင်လာလေတိတိပြီးတော့မှသုံးသက်အဲသုံးသက်ညံအရေးကြီးတယ်နော်အခါလျော်ဆိုတော့သုံးသက်နေဩဒါအနေဆာပဲမမြဲပါလားအဲဒါကြီးကဒုက္ခပဲဒါဒုက္ခအာတာနဲ့လို့ကဒုက္ခအနတ္တအာတာနဲ့ယောဂီကအနတ္တနဲ့သုံးသက်ပြပါနှာခေါင်းအောက်အပေါ်နှုတ်ခမ်းရဲ့အသားတနေရာရာနှာခေါင်းအောက်တဲ့ရမြောင်းလေးအလဲမှာအဆက်ကလေးနဲ့တတ်မှတ်အဲ့နေရာမှာမရဘူးနှာခေါင်းမြောင်းလေးရဲ့ဘယ်ဘက်သမုံညာဘက်မှာရတယ်ဆိုရင်လည်းတတ်မှတ်တနေရာရာမှာအဆက်ကလေးတတ်မှတ်အဲ့အဆက်နေရာလေးကိုအောင်ရှုစားရှုရှုတဲ့နံနဲ့အရှုခံရုပ်နဲ့စုံတဲ့နေရာမှာဝေနာပေါ်မယ်ပေါ်တဲ့ဝေနာလေးကိုနေစာပဲသုံးသက်ဒုက္ခပဲအနတ္တပဲတစ်ခုခုနဲ့သုံးသက်လက္ခဏာတစ်ခုသုံးသက်ညာအရေးကြီးတယ်စူးစိုက်ထားတာကတမာတိသုံးသက်တာကပညာတမာတိနဲ့ပညာအရေးကြီးတယ်နောက်ရှုွက်တစ်ခုပြောင်းပေးပါမယ်။လိုက်ပြီးတော့လှုပ်နိုင်ရင်လည်းလှုပ်မလှုပ်နိုင်ရင်လည်းမူလအတိုင်းပဲကိုရောက်တဲ့နေရာပဲလှုပ်နော်အလုပ်ကိုလှုပ်။နောက်ရှုွက်ကအခုယောဂီရဲ့ငယ်ရိနေရာကိုရွှေ့ပါ။ငယ်ရိနေရာမှာအဆက်ကလေးတနေရာတတ်မှတ်လာအဲ့နေရာလေးကိုအအောင်ရှုစိုက်ရှု။အဲ့အဆက်နေရာလေးကိုရှုချလိုက်ရှုတဲ့နံနဲ့အရှုခံရုပ်နဲ့ဆုံတဲ့နေရာမှာအဲ့ဒီငယ်ရိနေရာလေးမှာတိတ်တိတ်ရော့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 လှုပ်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 ခုံတလို့တုံတလို့ရာကြီးကြီးဆူရှာရှာတစ်ခုပေါ်မယ်ပေါ်တဲ့ဝေနာကို
နေစာအာတန်အနေစဒုက္ခအာတန်ဒုက္ခအနတ္တအာတန်အနတ္တနဲ့သုံးတန်နေပါငယ်ရိတ်နေရာမှာတတ်မှတ်ပြီးသုံးမှတ်ပါငယ်ရိတ်ရဲ့အလယ်နေရာမှာအစက်ကလေးတတ်မှတ်ပြီးတော့ရှုချယောဂီအတ္တရာကိုလုံနိုင်တဲ့သင်္ကန်းစာပဲလုံအကုန်လိုက်လို့ဆရာမလို့ဒါကတင်ရိုးအရာအကုန်ပေးနေတာငယ်ရိတ်ရဲ့ယောဂီရဲ့ငယ်ရိတ်အလေတက်တဲ့မှာအဆက်ကလေးတမအဲအဆက်နေရာလေးကိုအအောင်ရှုစိုက်ရှုရှုရနံနဲ့အရှုခံယုံနဲ့ဆုံတဲ့နေရာမှာဝေနာလေးတွေပေါ်လာမယ်ခံစားမှုလေးတွေရာကြီးကြီးဆူရှာရှာလှုပ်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 ရွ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 ဖိထားသလိုတွန်းကန်နေသလိုလိုပေါ်တဲ့ဝေနာကိုတိပြီးတာနဲ့နောက်ကဉာဏ်နဲ့သုံးသပ်အနိစ္စပဲဒုက္ခပဲအနတ္တပဲသုံးသပ်တစ်ခုနဲ့ခုခန္ဓာကိုယ်ရဲ့ဖောက်ဝင်မယ်နာသီဝဖောက်ဝင်လဲရတယ်အပေါ်နှုတ်ခမ်းဖောက်ဝင်လဲရတယ်ငယ်လေးကဖောက်ဝင်လဲရတယ်ဥကောင်းတွေကိုဖောက်ဝင်ပြီးတော့ရှုမယ်အဲ့တော့ယောဂီငယ်လေးနေရာပဲဖြစ်ဖြစ်ကြိုက်တဲ့နေရာခေါင်းတွေကိုဖောက်ဝင်လိုက်ခေါင်းတွေမှာမှွေနှောက်ရှုရေပုံးတွေကရေကိုလက်နဲ့မှွေနေလို့ဥကောင်းတွေမှာမှွေနှောက်ရှုရှုတဲ့နံနဲ့အရှုခံရုပ်နဲ့ဆုံတဲ့နေရာမှာဝေနာတွေပေါ်လာမယ်ပေါ်တဲ့ဝေနာကိုသုံးသပ်သွားနေစာဒုက္ခအနတ္တတစ်ခုနဲ့သုံးသပ်ဥကောင်းတွေမှာမှွေနှောက်ရှုဒီဘုံနဲ့ရေကိုလက်နဲ့မှွေနေတယ်လို့စိတ်နဲ့မှွေလိုက်ဥကောင်းထဲမှာဥကောင်းထဲမှာမှွေနောက်ရှုပေါ်တဲ့ဝေနာတိပြီးရင်သုံးသပ်ဥကောင်းထဲမှာမှွေနောက်ရှုပြီးရင်လေဘင်းကိုဆင်းလာခဲ့လေဘင်းနေမှာမှွေနောက်ရှုထိုးဖောက်ရှုလေချောင်းရိုးလေပင်ကြွက်သားတွေအကုန်လုံးထိုးဖောက်ပြီးတော့ရှုတဲ့နံနဲ့အရှုခံယုံနဲ့ဆုံတိုင်းဆုံတိုင်းဝေးနာတွေတဖွားဖွားတလှုပ်လှုပ်တရွရွတဆစ်စစ်အမပေါ်မယ်လေချောင်းလေပင်ကိုရှုနေလေပင်နဲ့မှာထိုးဖောက်ပြီးတော့ရှုဖြန့်နေတယ်များဖြန့်ပြီးတော့ရှုလေပင်နဲ့မှာရှုခုလေပင်ပြီးရင်ပခုံးနှစ်ဖက်ကိုဖြန့်ပြီးတော့ရှုပခုံးနှစ်ဖက်ပခုံးအယိုးချင်းစီပခုံးကြွက်သားတွေထိုးဖောက်ပြီးတော့ရှုပေါ်တဲ့ဝေနာတိပြီးရင်သုံးသပ်အနေစာဒုက္ခအနတ္တပခုံးနှစ်ဖက်ကိုထိုးဖောက်ရှုပါပခုံးနှစ်ဖက်ကိုရှုပေါ်တဲ့ဝေနာတိပြီးရင်သုံးသပ်အခုပခုံးနှစ်ဖက်ကိုရှုပြီးရင်လက်မောင်းထဲကိုဖောက်ဝင်လက်မောင်းအယိုးချင်းစီလက်မောင်းအကြွက်သားတွေအကြောတွေအကုန်ထိုးဖောက်ရှုဖြန့်နေတယ်များဖြန့်ဖောက်နေတယ်များဖောက်ရှုလက်မောင်းနှစ်ဖက်မှာရှုနေပါပေါ်တဲ့ဝေနာတိပြီးရင်သုံးသပ်လိုက်ပါအခုလိုရှုနေတဲ့အချိန်မှာခန္ဓာကိုယ်ရဲ့တဏှာမှာကြမ်းတဲ့ဝေနာတွေပေါ်ရင်ကြိုက်တာခဲတာနာတာကျင်တာတွေပေါ်လာရင်
တင်ထားတဲ့အတိုင်းရှုရုပ်မှာပေါ်တဲ့ဝေဒနာအပြင်းနေရှုရုပ်ကိုကြောက်တုံးတုံးလို့သဘောထားအဲ့ဒီဝေဒနာတတ်တာမှအခုမူလအလုတ်ပြန်လုတ်လမောင်းဖောက်ရှုလမောင်းပြန်ရှုလမောင်းနှစ်ဖက်မှာထိုးဖောက်ရှုပေါ်တဲ့ဝေဒနာသိတရောင်စစ်ကိုရှုပေးထရောင်စစ်နေမှာရှုပေါ်တဲ့ဝေဒနာသိအိဆာဒုက္ခအနာတ္တတစ်ခုနဲ့သုံးသပ်လက်ဖြံရိုးတွေကိုဖောက်ရှုလက်ဖြံအယိုးချင်းစီအကြောတွေထိုးဖောက်ရှုပေါ်တဲ့ဝေဒနာသိရှင်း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 တုတ်တုတ်တုတ်လှုပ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 ်ရွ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 လက်ကဝဲကိုရှုလက်ကဝဲနေရာမှာရှုလက်ခုံရိုးတဲ့ဝင်လက်ခုံအရိုးထဲမှာချင်းစီတွေအကြောတွေရှိတဲ့အကုန်ထိုးဖောက်ရှုလက်ခုံအရိုးထဲမှာရှုလက်ဖွားအသားတွေကိုရှုပေါ်တဲ့ဝေနာတိတိပင်းသုံးသက်လက်ချောင်းရိုးလေးတွေရှိလက်မလက်ညိုလက်ကလေးလက်တကြွယ်လက်သန်းလက်ချောင်းရိုးလေးတွေထိုးဖောက်ရှုလက်ချောင်းရိုးလေးတွေအလယ်မှာချင်းစီတွေရှိတယ်အောင်ကြောတွေရှိတယ်ထိုးဖောက်ရှုပေါ်ရဝေနာတိတိပင်းသုံးသက်လက်ချောင်းရိုးလေးတွေရှုဟိုလက်ချောင်းလေးတွေထိတ်ကစိတ်ကိုဖောက်ထွက်ပြီးတော့လယ်ဘင်းအရင်ကိုပြန်ဝင်လယ်ဘင်းအောက်ကအရင်ရင်ဘက်ပဲအပေါ်လယ်ဘင်းရဲ့အရင်ရင်ဘက်ကအပေါ်ချိုင်လေးအချိုင်လေးရှိတယ်အဲ့ဒါနေစိတ်ကိုဖောက်ဝင်လိုက်ရင်ကောင်းထဲဝင်လိုက်ရင်ကောင်းထဲမှာမှွေနောက်ရှုရေဘုံထဲကရေကိုလက်နဲ့မှွေနေလို့စိတ်နဲ့မှွေပေးပေါ်တဲ့ဝေနာတိအနေစာပဲဒုက္ခပဲအနတ္တပဲတစ်ခုနဲ့သုံးသပ်ရင်ကောင်းထဲမှာမှွေနောက်ရှုရင်ဘက်အယိုးတွေချင်းစီတွေအကြောတွေမကြံစေနဲ့ရင်ဘက်တွေလည်းရှုရင်ဘက်အယိုးတွေရင်ကောင်းထဲမှာမှွေနောက်ရှုအခုဆင်းသွားဝမ်းပိုက်ထဲဝင်ပေးဝမ်းပေါက်ထဲမှာမှွေနှောက်ရှုဝမ်းပိုက်ထဲမှာစိတ်ကိုမှွေနှောက်ရှုရေဘုံတွေကရေကိုလက်နဲ့မှွေနေသလိုစိတ်နဲ့ဝမ်းပိုက်ထဲမှာမှွေလိုက်ရွာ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 လှုပ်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 နားသလိုကျင်းသလိုစစ်စစ်စစ်ခဲအမှရှင်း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 တုတ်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 ဝမ်းပိုက်ထဲမှာတွေ့နေမှာပေါ်တဲ့ဝေနာတိတိပင်သုံးသက်ဝမ်းပိုက်ထဲမှာမှွေနောက်ရှုခါအောက်ပိုင်းကိုရှုတင်မဆုံအယိုးတွေချင်းစီတွေတင်ပါအသားတွေစိတ်နဲ့ဖြန့်နိုင်တယ်များဖြန့်ဖောက်နိုင်တယ်များဖောက်ရှုခါအောက်ပိုင်းကိုထိုးဖောက်ရှုခါအောက်ပိုင်းမှာရှုနေပေါ်တဲ့ဝေနာတိသုံးသက်ဟိုပောင်ရိုးတွေဝင်ပေးပောင်ရဲ့အယိုးချင်းစီအကြောပောင်ရဲ့ကြွက်သားတွေစိတ်နဲ့ဖြန့်နိုင်တယ်များဖြန့်ဖောက်နိုင်တယ်များဖောက်ရှုပောင်နှစ်ဖက်မှာစိတ်ကိုဖြန့်ထိုးဖောက်နိုင်တယ်များထိုးဖောက်ရှုပေါ်တဲ့ဝေနာတိတိပင်းသုံးသက်အနေစာပဲဒုက္ခပဲအနတ္တပဲဒူကောင်းနေရာမှာရှုပေးဘာဒီပေါ်တယ်ပေါ်တဲ့ဝေနာတိလိုက်ရှုတဲ့နာနဲ့အရှုခံရုပ်နဲ့စုံတိုင်းစုံတိုင်းဝေနာတွေပေါ်တယ်ပေါ်တဲ့ဝေနာတိတိပင်းသုံးသက်ဒူကောင်းနေရာမှာရှုခြေသလုံးအယိုးထဲဝင်ပေးခြေသလုံးအယိုးချင်းစီခြေသလုံးကြွက်သားတွေထိုးဖောက်ရှုစိတ်နဲ့ဖြန့်နိုင်များဖြန့်ဖောက်နိုင်များဖောက်ရှုခြေသလုံးအနှံ့စိတ်ကိုဖြန့်ရှုခြေချင်းဝက်မှာရှုခြေဖနှောင်းအယိုးထဲဝင်ပေးခြင်းစီလေးရှုအယိုးမှာရှုခြေကုံယိုးထဲဝင်ပေးခြေကုံအယိုးချင်းစီအကြောတွေရှု
ခြေကုံအယိုးယိုရှုခြေချောင်းလေးတွေရှုခြေမခြေညို့ခြေတကြွယ်ခြေခလဲခြေတကြွယ်ခြေသန်းအခြေချောင်းလေးတွေအလဲမှာချင်းစီတွေရှိတယ်အအောင်ကြောတွေရှိတယ်ထိုးပေါက်ရှုဟုတ်ခြေဘွားနေရာကိုရှုခြေဘွားနေရာမှာစိတ်ကိုဖြန့်ပြီးတော့ထိုးပေါက်ရှုပေါ်တဲ့ဝေဒနာတိရှင်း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 လှုပ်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 ရွာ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 စစ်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 ခြေဘွားနေရာမှာရှုအခုခြေဘွားရဲ့အလဲကောင်ကစိတ်ကိုဖောက်ထွက်လိုက်စိတ်ကိုခြေဘွားရဲ့အလဲကောင်ဖောက်ထွက်ပြီးအဲ့ဖောက်ထွက်တဲ့နေရာပြန်ဝင်ခြေဘွားအလဲကောင်ပဲပြန်ဝင်အဲ့ခြေဘွားနေရာကိုပြန်ရှုခြေဘွားအနှံ့ခြေဘွားအသားတွေကိုစိတ်နဲ့ဖြန့်ပြီးတော့ရှုပေါ်တဲ့ဝေဒနာသိခြေဘွားနေရာမှာရှုနေခုခြေချောင်းလေးတွေကနေစိတ်ကိုပြန်ဝင်ခြေမခြေညို့ခြေခလဲခြေတကြွယ်ခြေသန်းခြေချောင်းလေးတွေထိတ်ကနေစိတ်ကိုပြန်ဝင်ခြေချောင်းလေးတွေအလဲမှာချင်းစီတွေရှိတဲ့အအောင်ကြောတွေထိုးပေါက်ရှုခြေကုံအယိုးထဲဝင်ပေးအယိုးထဲမှာရှုချင်းစီတွေရှိတဲ့အအောင်ကြောတွေရှိတဲ့ခြေကုံအယိုးခြေဖနောက်အယိုးတွေကိုဖောက်ဝင်ခြင်းစီတွေရှိတယ်ခြေဖနောက်အယိုးတွေကိုဖောက်ဝင်ရှုရှင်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 တုတ်တုတ်တုတ်လှုပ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 ်ရော့ရော့ရော့တခုမှတခုပေါ်နေမယ်ခြေချင်းဘက်ကိုရှုခြေချင်းဘက်မှာရှုပေါ်တဲ့ဝေနာတိသုံးသပ်ခြေသလုံးယိုးတဲ့ဖောက်ဝင်ပေးခြေသလုံးအယိုးချင်းစီအကြောခြေသလုံးကြွက်သားတွေစိတ်နဲ့ဖြန့်နိုင်များဖြန့်ဖောက်နိုင်များဖောက်ရှုတက်လာခဲ့အပေါ်တက်လာခဲ့ခြေသလုံးအပေါ်တက်လာခဲ့ဒူးကောင်းနေရာမှာရှုဒူးကောင်းနေရာမှာပေါ်တဲ့ဝေနာတိတိပြင်းသုံးသက်ဒူးကောင်းဝင်နေရာမှာရှုပောင်ရိုးတဲ့ဝင်ပေးပောင်ရဲ့အယိုးချင်းစီအကြောပောင်ရဲ့ကြွက်သားတွေစိတ်နဲ့ဖြန့်နိုင်တယ်များဖြန့်ဖောက်နိုင်တယ်များဖောက်ရှုပောင်နေရာမှာထိုးဖောက်ရှုပေါ်တဲ့ဝေနာတိတိပင်သုံးသက်လိုက်အနေစာပဲအနေစာအာတန်ဒုက္ခအာတန်ဒုက္ခပဲအနတအာတန်အနတပဲသုံးသက်နေပါတင်မဆုံအယိုးတွေဝင်ပေးတင်မဆုံအယိုးချင်းစီကိုထိုးပေါက်ရှုတင်ပအသားတွေခါအောက်ပိုင်းအနှံ့ရှုစိတ်နဲ့ဖြန့်ထိုးပေါက်ရှုခါအောက်ပိုင်းခါအောက်ပိုင်းရှုပေါ်တဲ့ဝေနာတိတိပင်သုံးသက်အခုဝမ်းပိုက်ထဲဝင်ပေးဝမ်းပိုက်ထဲမှာမှွေနောက်ရှုရေဘုံနဲ့ရေကိုလက်နဲ့မှွေနေလို့စိတ်နဲ့အနှံ့မှွေပေးနှံ့နေမြန်နှံ့ကိုစိတ်နဲ့မှွေဝမ်းပိုက်အနှံ့ပေါ်တဲ့ဝေနာတိတိပင်သုံးသက်နံယိုးတွေနံယိုးရဲ့ချင်းစီတွေကြွက်သားတွေမလွတ်စေနဲ့အကုန်ရှုသွားဝမ်းပိုက်အနှံ့စိတ်ကိုထိုးပေါက်ဖြန့်ပြီးတော့မှွေနှောက်ရှုဝမ်းပိုက်မှာရှုနေအပေါ်တက်လာခဲ့ရင်ကောင်းနဲ့ဝင်ပေးရင်ကောင်းနဲ့မှာမှွေနှောက်ရှုရင်ကောင်းထဲမှာမှွေနှောက်ရှုရင်ဘက်အယိုးတွေချင်းစီတွေကြွက်သားတွေအကုန်ထိုးပေါက်ရှုစိတ်နဲ့ဖြန့်နေတယ်များဖြန့်ထိနိုင်တယ်များထိအောင်ရင်ကောင်းအနှံ့စိတ်ကိုမှွေနှောက်ရှုအခုလေဘင်းအောက်ကခုနဖောက်ဝင်နေတဲ့နေရာပြန်ထွက်လိုက်လေဘင်းအောက်ကအချိုင်လေးရင်ကောင်းရင်ကောင်းနဲ့လေဘင်းနဲ့ဆက်ထားတဲ့နေရာလေးအချိုင်လေးအဲ့ဒီနေရာစိတ်ကိုဖောက်ထွက်လက်ချောင်းလေးတွေထိတ်ကပြန်ဝင်
let ma let new luckily let the joy let them let take lady and a single poem like I let chong lady a lemma chin zidi a jory on jory she are going to pop shoot let chong lady let chong lady will shoot me let con yore when bay let con a you chin zi on jory to pop shoot Lapua Adari, two pot shoe, say good chant. Lapua Adari shoe, bore away now, deep, deep in don't that. Lack of wiggle shoe. Lapian, you're a bian when bay. Lapian, a you chin zee a jaw. Lapian, your daddy, say napian and my pian, pound and my pot shoe. Lapian and my shoe. Bore we na di di bin dong da lai xin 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 dou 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 lou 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 yua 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 si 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 khan na gwe da niya ma jan nan ne we na bo yin yau ma bore we na nan a bian ni shu we na tat ta ma mu la lou bian lou la phyan ne ma shu taraw zit ko shu taraw zit ko shu Lamong Yule Wembe, Lamong a Yu Chinzi a Jo, Lamong Jodari, Saint a Pian and Mia Pian Pound and Mia Pau Shu Lamong Bo Delag, Two Pau Shu, Saint a Pian and Mia Pian Pound and Mia Pau Shu Bore Winna D. D. Bean Don't That Bacon a Yule Wembe, Bacon a Yu Chinzi, Bacon Jodari, Saint a Pian and Mia Pian. Two pot shoe. Baconia machuni. Bore we na di bean don't that. Baconia machuni. Lebene wimbe, lejong as you chinzi, lebentu daddy, sing a piano and mea pian. Pound and mea pot shoe. Ugong yu yu wen bei, ugong yu ma mui nao shu. Yi bong ni a yu len ni mui ni de lu sei ni ugong ni ma na mui bei. Bore we na di, di bin dong da lai. Ugong na, sei gu pian bi lo tu pao bi lo mui nao shu ni ba. Ugong and a poutreme. Yogi when getting near Bian Poutre, Neriga when Neriga Poutre. Nadiwa when Nadiwa, a bonogan when bonogan. Napua when Napu Jaden near Bian Poutre. Trebido Eddie Sugar near my Yogi, you had a sugar near Lima Shuni. Nerigo, you had Nerinia, my only a second near Susa, I will shoot. At a Jesse James solution, Eddie near Lena de Cog. Ugoni, Chiboa, Chiboni, Ugon, Ugon, Chiboa, Chiboa, Ugon, a Bian Bian, Lana, and Jenny and Pamba. A day in than shoe, I may shoe ni lotion, I can go yet the pune. G dorme, a moni pedome, can I go a moni, even mean at same, the pibi yodolim. But a man saying, can I go a moni to me? Do dear saying, I can go yip yodol, a moni, even do it on me. Ara bingania yobi, Eddie, a moni, do it a kajaroma, guna, a seni alima, did a quet genali bian shoe, a boni alio, a pia ni alio leon, shoe ame, than no son denganza, a lo shoe name you say. You get. ไอ้หม่องนี่ตะหม่องถัดตุ่ยลาတော့มั้ยไอ้เนี่ยนี่ตุ่ยไปဆိုยกไอ้หม่องนี่อ่ะปอไล่เปี่ยวเลยဆိုยกแกผิดเป็ดกูตะแกอสิกกูตุ่ยไปยกแกผิดเป็ดกูตุ่ยไปဆိုยนานแล้วผิดเป็ดกูตุ่ยไปบ่ไอ้หลุนเนี่ยชุเนี่ยมาผิดပါတယ်ยกิเมียอกูชุกွက်เนี่ยมาตတ်မှပြီးတော့ชุနေပါအခုကတော့အဆက်လောက်ပဲရမယ်အစက်ကအကြီးဖြင်းဖြင်းပဲအသေးလေးဖြင်းဖြင်းပဲဗောဗျာအခုไอ้အဆက်เนี่ยလေးမှာအောင်ဆူဆက်ชุ
ရှုခြင်းအမြန်ကြောက်တုံးကြီးကိုတူနဲ့အချိန်ပေါင်းအသိန်းအတန်းထူတော့ကြောက်တုံးကြီးကျသွားတယ်လို့ခန္ဓာကိုယ်ကြီးလည်းအမှုန့်ဖြစ်သွားတယ်နောက်တစ်ခါ
အဝိညစ်ပတ်နေတဲ့အဝိကိုရေဆွတ်လိုက်ဆက်ပြတိုက်လိုက်ဖွတ်လိုက်ရေဆွတ်လိုက်ဆက်ပြတိုက်လိုက်ဖွတ်လိုက်အချင်းချင်းလှုပ်တော့အဝိကဖြူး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 လာတယ်လို့ခန္ဓာကိုယ်ကြီးကလည်းအညစ်အကြေးတွေထွက်ပြီးတော့စိတ်ကောရုပ်ကောတန့်စင်တန့်စင်လာပါတယ်စိတ်တွေရုပ်တွေကျမ်းမာလာတယ်အဲ့ဒါတဖြည်းဖြည်းနဲ့စိတ်တွေရောကြည်လင်တယ်ရုပ်တွေရောကြည်လင်လာရင်တရားသိဖို့အတွက်လွယ်လာပြီအဲ့တော့တရားမသိဘူးဆိုတာစိတ်တရောရုပ်တရောမကြည်လင်လို့ပေါ့အညစ်အကြေးတွေနဲ့ပြည့်နေလို့ပေါ့ဘာအညစ်အကြေးလဲဆိုတော့ကိလေသာအညစ်အကြေးတွေပြည့်နေတာကိလေသာလောဘအညစ်အကြေးဒေါသအညစ်အကြေးမောဟအညစ်အကြေးတွေနဲ့ပြည့်ပြီးတော့ဒီတော့မမြင်အောင်မှုန်မှိုင်းတော့အဲ့တော့အချင်းချင်းအခန်းကအဲ့လိုရှုခြင်းအပြင်ဖျားပေးတဲ့နီးအဲ့လိုရှုခြင်းအပြင်ယောဂီရဲ့စိတ်ကောရုပ်ကောတန့်စင်လာမယ်စူးစမ်းရှုနေအခုအဆက်နေရာလေးကိုတတ်မှတ်ပြီးတော့ရှုနေငယ်လေးဖြစ်စေနာသီဝဖြစ်စေအပေါ်နှုတ်ခမ်းဖြစ်စေနှစ်ဖူးနေရာဖြစ်စေရင်ညွတ်နေရာဖြစ်စေယောဂီတတ်မှတ်ရတဲ့နေရာကိုရှုဆိုပေမညာစိစိနာလောဂင်္ဂတဲ့မြပွင့်ကုန်ကြတာဖရာသာသနာခေအခါဝယ်လူရွာနေ၌နေကြုံကြိုက်လဲအမိုက်မချွေအလိုက်နေရေးအချေမကြီးအချီးနီးလင်ရည်ရည်ရောင်တောင်ခုတိုင်အောင်ဒီတန်ကောင်လာကွယ်တောအုပ်လယ်၌ရှင့်နယ်ပတ်လုံးအပြည့်ဖုံးသည့်မိုးလုံးတိမ်တိုက်လျှက်မကြိုက်သာအမိုက်အပြအင်းလေးပါတဲ့နေငတ်ရာထောင်မကမောင်ဤလူပေါင်းလူရွာသာသနာ၌ကျမတော်ရဲ့ယခုတွေ့လဲအလေးမလွဲအများနဲ့လင်မိုင်မြဲနေနေမိုက်ဆရှင်ဤမျက်မြင်လောကဤဘဝကဒုက္ခဆင်းဆင်းချမ်းသာခြင်းဤတေမင်းအစနင့်ခန္ဓာကိုတဏှာဘလူအမှောင်ပွေ၍အယူပြင်းပြင်းနင့်ကိုထင်ဤနင်းနဲ့မဆိုင်နင်းပိုင်မဟုတ်နင်းယုံနင်းနံနင်းတန်တန်ကိုနင်းညာမဆူအပေါ်ဖြူ၍မူးမူးမေ့မေ့အများလေးဖြင့်နေ့ရက်အပေါ်လွန်ခဲ့တုံပြီးအာယုံဝိတ္ထုမိစာစုကိုမှုမှုရရနင်အားကြလဲဓမြတေမင်းသူတက်တွင်းကမငင်းဆန်တာနင်းခန္ဓာသည်ပြာပုံအပြည့်ဖြစ်လို့နေပြီးရီရီရတာသေးသေးသွားလဲတရားမကျွဲအထုတ်ငယ်လေးအပေစခန်းသွားမြဲလန်း၌တပန့်ဟာဟိုက်တဆိုင်ငင်ငင်တညင်ညွညွဆင်းရဲပူလေးထိုတို့ဘဝအနန္တလင်အဆမဆုံးအများထုံးဒီအနှုံးမပြည့်အောက်နေတဲ့ဝယ်တသက်နွယ်နွယ်အမြင့်တွယ်တို့အပေထိုးတို့ဥဒဟိုဒီနင်းလိုလူမိုက်သွာလန်ဒီနင်းလိုလူမိုက်သွာလန်ဒီနာမရူပပရိစ္ဆေတံတပိစ္ဆေယပရိခံတန်တမတနာဥပတိယဘယညာနင်းစာဘင်္ဂကံဘယညာနာအာဒီနဝညာနင်းစာနေပြီတံအထမုံစီတုကမြတံပရိသင်ခံသင်္ခရုပခကံအနုလောမအနုလောမင်းစာခောတရာဘုမက္ကညာနာဖလန်တထွာဖလန္တရာပစ္စေကနာညာဏတိတိလောကံမပိကေနစီအဓိတိသာသနိကေညာနိမေတောထတုတ္တရေဒေတိတာရံပဝတ္တရံဒုက္ခံဒုဗုဒ္ဓံတိယတရံနာမေဒုက္ခိအဋ္ဌနံပရိဟရံတုဒုက္ခိအဋ္ဌနံပရိဟရံတုဒုက္ခိအဋ္ဌနံပရိဟရံတုယောဂိများအလုံးတန်တရားဝဆင်းနှုံအတွင်းယုံထွက်နိုင်တဲ့ပုဂ္ဂိုလ်များဖြစ်ကြပါစေတာဓုတာဓုတာဓုယောဂိများတရားဖြုတ်လို့ရပါပြီခဏလေးငြိမ်နေပါမြတ်တာပို့မယ်အမြဝေမယ်အခုမြတ်တာပို့မှာဖြစ်ပါတယ်ယောဂီများမျက်လုံးလေးမှိတ်ပြီးတော့မြတ်တာကိုခံယူပါမြတ်တာကိုခံယူပါယနေ့စုပေါင်းတရားထိုင်ပွဲမှာဝင်ရောက်တရားထိုင်ကြတဲ့ယောဂီတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းရလုကင်းကြပါစေတန်တရားဝဆင်းရလုကင်းကြပါစေယောဂီတွေအားလုံးရဲ့အမိအဖအဘိုးဘွားဆွေမျိုးညာတကမိတ်ဆွေတင်ကအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းရလုကင်းကြပါစေယောဂီတွေအားလုံးရဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းရလုကင်းကြပါစေယောဂီအားလုံးကျွန်တော်တို့ရဲ့ကိုယ်ဆောင်နာအင်းဆောင်နတ်တွေ၊ကြောင်းဆောင်နတ်တွေ၊ရွာဆောင်နတ်တွေ၊ရောက်ွက်ဆောင်နတ်တွေ၊မြို့ဆောင်နတ်တွေ၊တောဆောင်နတ်တွေ၊တောင်ဆောင်နတ်တွေ၊တမာရီဝါဆောင်နေတဲ့မဲတော့အပေါင်းတို့အတွင်း38မင်း၊အပြင်38မင်းလောကဘာလာဆောင်နတ်မင်းကြီးစတုမာရီနတ်မင်းကြီးတခြားပြည်မှာအထူးပဲမှာယမမင်းနဲ့မန္တမင်းနဲ့တိုက်ချုပ်ဖို့တော့နဲ့ရွှေတော်ရွှေတော်မြို့တော်ပေါင်းအာလုံစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းပါစေ။တန်တရားဝဆင်းရလုကင်းကြပါစေ။တန်တရားဝဆင်းရလုကင်းကြပါစေ။တာနာဆောင်နတ်မင်းနဲ့နာကောင်းနှမြတ်ဒီအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုကင်းပါစေမဟာဘောဓိဇေတိတော်မြတ်ကြီးကိုထင်းထင်းဆောင်းရှောက်ပေးနေတဲ့နှမြတ်နာကောင်းနာအပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလုကင်းကြပါစေ
ယောဂဇောဘုံမဇောအာဂတဇောနာမယအပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းရဲလုံခြင်းကြပါစေ ကျွန်တော်တို့ရဲ့အိမ်ဆောင်နဲ့တည်းကျောင်းဆောင်နဲ့တည်းအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းရဲလုံခြင်းပါစေ ကျွန်တော်တို့ရဲ့ရက်ွက်ဆောင်နဲ့တည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်ပါစေတန်တရားဝဆင်းရဲလုံခြင်းပါစေကျွန်တော်တို့ရဲ့မြို့နယ်ဒီမှာစိတ်ချမ်းသာခြင်းနတ်လူမြတ်မှာတော်အောင်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်ပါစေတန်တရားဝဆင်းရဲလုံခြင်းကြပါစေကျွန်တော်တို့ရဲ့တိုင်းမှာရဟန်းရှင်လူနတ်လူမြတ်အောင်စိတ်
ြင်ကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေမြန်မာပြည်ကိုအုပ်ချုပ်စီမံနေတဲ့အစိုးရအဖွဲ့ဝင်တွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေအာရှတိုက်တွင်မှရှိတဲ့နောက်လူပြည်မှာတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေဒီကဘာကြီးမှာရှိတဲ့နတ်လူပြည်မှာတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေဒီစัจ java လာအတွင်းမှာရှိတဲ့နတ်လူပြည်မှာတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေစัจ java လာအနန္တမှာရှိတဲ့နတ်လူပြည်မှာတို့အားစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေကျွန်တော်တို့စัจ java လာတရှိရာနဂငွေတန်းအတွင်းမှာရှိတဲ့နတ်လူပြည်မှာတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေသုံးဆက်တဲ့ပုံကျင်လေကုန်းနဲ့လူနဲ့ပြန်မှာတရားတွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေဝန်သက်ထွက်သက်ရှိတဲ့တရားတွေဝန်သက်ထွက်သက်မရှိတဲ့တရားတွေခန္ဓာကိုယ်ရှိတဲ့တရားတွေခန္ဓာကိုယ်မရှိတဲ့တရားတွေခန္ဓာကိုယ်မြင်ရတဲ့တရားတွေမမြင်ရတဲ့တရားတွေခန္ဓာကိုယ်ကြီးတဲ့တရားတွေသေးတဲ့တရားတွေရှည်သွားတဲ့ပူတဲ့တရားတွေခန္ဓာကိုယ်အလယ်လတ်ရှိတဲ့ပုံကိုယ်တရားတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေလူနာမြမှာတရားပေါင်းမှာရှိတဲ့ယောက်ျားအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေလူနာမြမှာတရားပေါင်းမှာရှိတဲ့မိမအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေလွတ်မြောက်ပြီးတဲ့အရိယာကြီးတွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေမလွတ်မြောက်သေးတဲ့အနာရိယာတွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေမနုဿအာလုံစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းပါစေအမနုဿအာလုံစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားဝဆင်းလုံခြင်းကြပါစေ32ပုံကျင်လေကုန်းနဲ့လူနှံ့ပြမသတော်ရည်မှာတန်တရားမလွတ်သေးတဲ့ပုံကိုယ်တွေတစ္ဆာမသိတဲ့ပုံကိုယ်တွေတို့အတွက်ကျွန်တော်ကအလွန်ပဲကျွန်တော်တို့တွေအလွန်ပဲတနာပါတယ်ကျွန်တော်တို့အလွန်တနာပါတယ်တရားမရသေးတဲ့ပုံကိုယ်တွေကိုတနာပါတယ်တရားမရသေးတဲ့ပုံကိုယ်တွေတစ္ဆာမမြင်သေးတဲ့ပုံကိုယ်တွေဟာတန်တရားရေရင်ကြောမှာမြောက်ကြီးပျော်ကြီးနဲ့စုံကြီးဆန်ကြီးမျောနေကြအောင်မှာဖြစ်ပါတယ်တို့တွေဟာအိုနာဒိဗေးကြီးနဲ့လည်းအချင်းချင်းရင်ဆိုင်ကြအောင်မှာဖြစ်ပါတယ်လောကရန်တရားတွေနဲ့လည်းရင်ဆိုင်အောင်မယ်ကတ်စိုးဘေးစိုးကြီးတွေနဲ့လည်းရင်ဆိုင်အောင်မှာဖြစ်ပါတယ်တန်တရားမလွတ်သေးတဲ့ပုံကိုယ်တွေကိုကျွန်တော်တို့အလွန်တနာမိပါတယ်ကျွန်တော်တို့အလွန်တနာကြုံနာဖြစ်ပါတယ်တန်တရားလွတ်မြောက်သွားတဲ့ပုံကိုယ်တွေအရိယာကြီးတွေသူဂရီပုံရောက်နေတဲ့ပုံကိုယ်တွေတမအာဇီဝဖြင့်ကြီးပွားချမ်းသာနေတဲ့ပုံကိုယ်တွေအတွက်ကတော့ကျွန်တော်တို့ကဝမ်းသာမိပါတယ်အလုံးပဲဝမ်းသာပါတယ်တန်တရားမလွတ်သေးတဲ့ပုံကိုယ်တွေအတွက်တော့ကျွန်တော်တို့တနာမိပါတယ်အားလုံးတနာမိပါတယ်တနာမိပါတယ်ယနေ့ဒီခုကျွန်တော်တို့ပြုရတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဤကုသိုလ်အဖို့ပါကတော့ကျွန်တော်တွေကိုစောင်းနေတဲ့ကွာအစောက်တမချက်ရှိတဲ့နတ်လောကမြန်မာတော့အပေါင်းတော်ကောင်အမိအဖအဖိုးဘွားဆွေမျိုးနဲ့ကမေးဆွေတင်ကအပေါင်းတော်ကောင်ကျွန်တော်တို့ကိုစောင်းနေအင်းစောင်းနေအကြောင်းစောင်းနေရွာစောင်းနေမျိုးစောင်းနေတောစောင်းနေတောင်စောင်းနေတမာရီဝဇောင်းတဲ့နာမည်တော်ပေါင်းတို့အတွင်30ခန်းမြင်အပြင်30ခန်းမြင်လောကပါလာဇောင်းနာမည်ကြီးစတုမာရီနာမည်ကြီးတရားပြမှာအထူးရပါမှာယမမင်းနဲ့မာနမင်းတို့အလောက်ကောင်းတာနာဇောင်းနာမည်ပေါင်းတို့အလောက်ကောင်းယုကဇိုးဘုံမဇိုးအကတာဇောင်းနာမည်ပေါင်းတို့အလောက်ကောင်းမာဘောရီဇီရီရောမြတ်ကြီးကိုထင်းထင်းဆောက်ချောင်းနေတဲ့နတ်မြတ်နာကောင်းနတ်အပေါင်းတို့အလောက်ကောင်းအားလုံးသော30ပုံကျင်းလင်ကုန်းနဲ့လူနဲ့ပြမှာတရားရီအားလုံးကိုကျွန်တော်တို့အမျှပေးဝေပါတယ်ကျွန်တော်တို့ပြုရတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေအမျှပေးဝေပါတယ်အားလုံးအမျှယူကြပါ
အမြအမြအမြယူတော်မူကြပါကုန်တော်တာဓုတာဓုတာဓုအမြအမြအမြယူတော်မူကြပါကုန်တော်တာဓုတာဓုတာဓုအမြအမြအမြယူတော်မူကြပါကုန်တော်တာဓုတာဓုတာဓုယောဂီအားလုံးကျမ်းမှချမ်းသာပါစေဒုက္ခရဏံပြိယံတို့မိမိကိုယ်ကိုတန်တရားဝဆင်းရဲ့နွန်တွင်ရုံထွက်နိုင်တဲ့အပုပ်ကုန်မြတ်ဖြစ်ကြပါစေကဇူဘီဇိုကြီးကလည်းလွတ်မြောက်ပါစေကိုဗစ် -19 အန်ဒရယ်ဇိုကြီးကလည်းလွတ်မြောက်ကြပါစေချမ်းသာကြပါစေချမ်းသာကြပါစေယောဂီများအနာယူကြပါချမ်းသာကြပါစေခဏနေခဏနေဟုတ်